ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ယူနာတော်စင်မြဲတည်အတွက်ကြောင့်ထာဝရဘုရားနာမတော်ကိုရှေးဥစွာချီးမွမ်းပါတယ်။အပတ်စဉ်ကြာသပတေးနေ့တိုင်းမှာသင်ကြားနေကြဖြစ်တဲ့တမန်ကျမ်းစာသင်ကြားခြင်းအမှုရာကိုကျွန်တော်တို့တစ်ဖန်ပြန်လဲအစာပြုဖို့ဖြစ်ပါတယ်။ဒီကနေ့မှာတော့ရှေမာခွခရစ်ဝင်ကျမ်းအခန်းကြီး9အပိုင်းငယ်1ကနေ8တွင်မှာပါတဲ့အကြောင်းအရာကိုကျွန်တော်အတူတကွသင်ကြားခံယူဖို့ဖြစ်ပါတယ်။ဒီနေ့ဝင်ငါမယ့်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်ပုံတံပြောင်းလဲသောအစေခံကျွန်းဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကျွန်တော်အတူတကွလေ့လာကြဖို့ဖြစ်ပါမယ်။ရှေးဥစွာဒီကနေ့ညမှာအခြေပြုမဲ့နှုတ်ကပတ်တော်နဲ့ဆက်ဆိုင်တဲ့တမန်ကျမ်းစာတော်များများကိုချက်တော်ကြီးကမောင်နှမတွေအားလုံးအတူတကွကြားနာစေဖို့ရန်ကျွန်တော်ရှေးဥစွာဖတ်ကြားပေးချင်ပါတယ်။ရှေမာခွခရစ်ဝင်ကျမ်းခန်းကြီး9အပိုင်းငယ်1မှ8ဖြစ်ပါတယ်။ငါမှန်ဆိုသည်ကဖျားသခင်ဤနိုင်ငံတော်သည်တကိုးနှင့်တကွတီချောင်းကိုဤရ၌ရှိသောသူအချို့တို့သည်မမြင်မီသေခြင်းသို့မရောက်ကြဟုမိန့်တော်မူ၏6ရက်လွန်သောအခါယေရှုသည်ပေတရုယာကုပ်ယောဟန်တို့ကိုခေါ်၍အခြားသူမပါဘဲမြင့်လှစွာသောတောင်ပေါ်တွင်စိတ်ကြွယ်ရာအရက်သို့ဆောင်ကြွတော်မူ၏သူတို့ရှင်၌ထူးခြားသောအစင်းအရောင်နှင့်ပြည့်စုံသည်ဖြစ်၍အဝတ်တော်သည်ပြောင်လက်လက်ဤညီပေါ်၌အဘယ်ခွာသည်မြမတတ်နိုင်အောင်မိုးပွင့်ကဲ့သို့အလွန်ဖြူလက်ရှိ၏မောရှေနှင့်အေလိယသည်ထင်ရှား၍ယေရှုနှင့်အတူစကားပြောလက်ရှိကြ၏ထိုအခါပေတရုကအရှင်ဖျားဤအရ၌နေွယ်ကောင်းပါ၏ကိုတော်ဘို့တဲတဆောင်မောရှေဘို့တဆောင်အေလိယဘို့တဆောင်တဲသုံးဆောင်ကိုအကျွန်ုပ်တို့စောက်ပါရစေဟုရှောက်လေ၏တပည့်တော်တို့သည်အလွန်ကြောက်သောကြောင့်ပေတရုသည်ရောင်ရမ်း၍ထိုသို့ရှောက်သည်ထိုအခါမိုးတိမ်သည်သူတို့ကိုလွှမ်းမိုး၍ဤသူသည်ငါ၏ချစ်သားပေသည်သူ၏စကားကိုနားထောင်ကြလော့ဟုမိုးတိမ်ကအတန်တော်ဖြစ်လေ၏ထိုခဏချင်းတွင်တပည့်တော်တို့သည်ပတ်လေသို့ကြည့်ရှုလျင်မိမိတို့နှင့်အတူယေရှုတယောက်တည်းမှတပါအဘယ်သူကိုမျှမမြင်ကြနှုတ်ကပတ်တော်သည်အသက်ရှင်တဲ့ဘုရားသခင်တို့တော်တဲ့တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်အသက်တာတည်တည်ပေါ်မှာဘုရားသခင်အသက်ပြန်ပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့ညမှာလဲနာမတော်၌ဆုယုံပြီးတော့မှနှုတ်ကပတ်တော်များကိုသားတို့အတူတူကလေ့လာခံယူဖို့ဖြစ်ပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်ကိုကောင်းချီးပေးပြီးသားတို့အသက်တာကိုတိဆောက်ပေးတဲ့ဘုရားဒီချိန်တိုင်းမှာလဲဆက်လက်ပြီးတော့မှသားတို့အသက်တာတည်တည်ကိုနှုတ်ကပတ်တော်ကနေတဆင့်တိဆောက်ပေးမှဖြစ်လို့ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်နောက်ဆက်တဲ့ရာမန်သမျှကိုယေရှုဖျား၏မြတ်သောနာမ၌စီးတက်လက်ဖေရှားဖြစ်ပါတယ်ဘုရားသခင်ရဲ့ဘုန်းတော်တကွာနာမတော်တက်တာထင်ရှားစေဖို့နှုတ်ကပတ်တော်လေ့လာမယ့်အချိန်တိုင်းကိုလက်တော်၌ပြန်လည်စက္ကန့်အနှံ့တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဖျား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနှံ့ပါတယ်အဖထာဝရမြတ်တော်ဘုရားရှင်အာမင်ကျွန်တော်ဒီနေ့ညမှာရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး9အပိုင်းငယ်1ကနေကျွန်တော်တို့ရှစ်တွင်းကိုအခြေပြုပြီးတော့မှဆက်စောကကျွန်တော်ပြောသွားခဲ့တဲ့ပုံတံပြောင်းလဲသောအစီခံကျွန်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်နှုတ်ကပတ်တော်ကိုကျွန်တော်တို့အတူတကွအခြေတဝင့်လေ့လာသွားကြမှာဖြစ်ပါတယ်ပြီးခဲ့တဲ့အပတ်ကြာသပတေးနေ့ပေါ့အခုလိုနေ့မျိုးမှာကျွန်တော်ဘာအကြောင်းအရာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဆွေးနွေးခဲ့ဘူးလဲဆိုရင်အစီခံကျွန်ပြောတဲ့အသေးခံတော်မူခြင်းနဲ့ထမြောက်ခြင်းဆိုတဲ့အကြောင်းကိုကျွန်တော်တို့လေ့လာဆွေးနွေးခဲ့ပြီးပြီဖြစ်ပါတယ်ပြီးတော့ပြီးခဲ့တဲ့တနင်္လာနေ့ပေါ့ကျွန်တော်တို့အင်တာနက်လိုင်းမကောင်းတဲ့အတွက်ကြောင့်ကျွန်တော်ဗုဒ္ဓဟူးနေ့မှာညနေ4 နာရီခွဲလောက်မှာကျွန်တော်အစားထိုးပြန်လည်ထုတ်လွှင့်ထားပါတယ်အဲ့ဒီမှာတော့ကျွန်တော်ဘာအကြောင်းဆွေးနွေးခဲ့လဲအစီခံကျွန်ပြောသောစစ်မှန်သောတပည့်တော်တဦးဤအရေးချင်းများဆိုပြီးတော့မှကျွန်တော်တို့ဆွေးနွေးခဲ့တာဖြစ်ပါတယ်ဆိုတော့ပြောချင်တာကပြီးခဲ့တဲ့ကြာသပတေးနေ့သင်ခန်းစာမှာတော့ကအရှင်ရှုကမကြာတော့တဲ့ကာလမှာယေရုရှလင်မြို့မှာကျမ်းပြုဆရာတွေယေဘရဟိတ်တွေလက်ထဲမှာသူများစွာခံရမယ့်အကြောင်းနော်သူအသက်ခံရမယ့်အကြောင်းသူထမြောက်မယ့်အကြောင်းတွေပြောတဲ့အခါမှာယေရှုခရစ်တော်ဘုရားကိုချစ်တဲ့ဘက်တော်တွေထဲကတပါးဖြစ်တဲ့ပေတရုကဘာပြောလဲနော်ကျွန်တော်အဲ့ဒီနေ့တုန်းကလည်းပြောခဲ့ပါတယ်ထို့သောအတဲ့အလင်းပြတော်မူသောကြောင့်ခရစ်တော်ကသူသေမဲ့အကြောင်းထမြောက်မဲ့အကြောင်းပြောတဲ့အခါမှာပေတရုကဘာလုပ်လဲဆိုရင်ကိုတော်ကိုမိမိနဲ့အတူခေါ်၍ပြစ်တင်သောစကားကိုရှောက်၏ကျွန်တော်တို့
ရှင်မသေးတို့ဘာလို့နဲ့ချိန်ထိုးပြီးပြောမယ်ဆိုရင်ကိုရော့အပေါ်မှာဒီလိုအမှုမျိုးမရောက်ရဘူးကျွန်တော်အရင်နေ့ကလည်းဆွေးနွေးခဲ့ပါတယ်ကိုရောကိုတနာပါ pity yourself ကိုတနာပါကိုညှတာပါဆိုပြီးတော့မှပေတရုကအရှင်ရှုကိုအပြစ်တင်တာဖြစ်ပါတယ်အဲ့တော့အရှင်ရှုကဘာပြန်ပြောလဲကိုတော်ဒီမျက်နာတော်ကိုလှည့်၍တပည့်တော်တို့ကိုကြည့်ရှုလက်အချင်းရန်သူငါနောက်သို့ဆုတ်လော့တင်ဒီဘုရားသခင်၏အရာကိုဆွဲလန်းမဆွဲလန်းလူတို့၏အရာကိုသာဆွဲလန်းသည်ဟု၍ပေတရုကိုဆုံးမတော်မူ၏တကယ်တော့အရှင်ရှုအပေါ်မှာထို့သို့မဖြစ်ရဆိုတဲ့ကိစ္စနဲ့အရှင်ရှုကိုနှစ်ကိုကြားခေါ်ပြီးတော့ပြောတာပေတရုတယောက်တည်းပါပဲဒါပေမဲ့ပေတရုရဲ့စိတ်ခံစားချက်မျိုးကျန်တဲ့တပည့်တော်7ဖော်မှာလည်းရှိနေတဲ့အတွက်ကြောင့်အားလုံးကိုအဓိကတော့ပေတရုကိုတက်ကတ်ထားပြီးတော့အရှင်ရှုကပြောလဲအချင်းရန်သူငါနောက်သို့ဆုတ်လော့ဒါမဲ့အရှင်ရှုကဘာသိလဲပေတရုဒီလိုစကားမျိုးပြောထွက်တာဟာပေတရုရဲ့နောက်ွယ်ကနေပေတရုအသက်တာကိုအသုံးပြုပြီးတော့အရှင်ရှုရဲ့ကားတိုင်းမှာအသေးခံမဲ့အမှုရာကိုစီးတားခြင်းနဲ့စာရမဏရဲ့လုပ်ရက်ဆိုတာအရှင်ရှုကကောင်းကောင်းသိတဲ့အတွက်ကြောင့်ဒီလိုမျိုးပြောတာဖြစ်ပါတယ်ဆိုတော့ပေတရုနောက်မှာရှိနေတဲ့လက်မဲကြီးဒီဟုသောစာရမဏကိုအရှင်ရှုကအချင်းရန်သူရဲ့လို့ခေါ်ဝေါ်သမုတ်ပြီးတော့မှလှုပ်ဆောင်နေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်တကယ်တော့ခရစ်တော်ဘာလို့ကားတိုင်းမှာအသေးခံမဲ့ကိစ္စကိုအရှင်ရှုကဘာလို့မကြောက်မရွံ့ဘဲနဲ့ကားတိုင်းလမ်းကိုအရှင်ရှုကတက်မတ်ကျွန်တော်ဟိုတနေ့ကလည်းပြောပါတယ်ယေရုရှလင်မြို့ဘက်ကိုသွားမယ်လို့မျက်နှာလှည့်တယ်လို့ပြောတာကိုခရစ်တော်ရဲ့မျက်နှာဘေးမျက်နှာထားကဘသူပဲတာဘသူပဲစီယေရုရှလင်မြို့ကိုမရောက်အောင်သွားမယ်ဆိုတဲ့အနေထားမျိုးနဲ့အရှင်ရှုကတရားမှာတရားလူသားဒီခွဲခန့်တတ်မှတ်တဲ့အတိုင်းသွားရမယ်ဆိုတဲ့အတိုင်းအရှင်ရှုကဆုံးဖြတ်ပြီးသားဘာလို့အရှင်ရှုဒီလိုဆုံးဖြတ်နိုင်လဲဟေဘရဲဩဝါဒစာခန်းကြီး7ကျွန်တော်ဖတ်ပြမယ်နော်ဟေဘရဲဩဝါဒစာခန်းကြီး7အပိုက်ငယ်1လောက်မှာယုံကြည်ခြင်းကိုအစဦးစီရင်၍စုံလင်စေတော်မူသောသခင်ယေရှုကိုတဲ့စစ်စစ်ထောက်ရှုကြကုန်အံ့ထိုသခင်သည်ခရစ်တော်ပြောတာဖြစ်ပါတယ်မိမိရှိ၌ထားသောဝမ်းမြောက်ခြင်းအကြောင်းကြောင့်ရှက်ကြောက်သောအရာကိုမှတ်ပဲလက်ဝါးကတိုင်၌ခံပြီးမှဖျားသခင်၏ပလင်တော်လက်ရဘက်၌ထိုင်နေတော်မူ၏ဟာလေလုယာခရစ်တော်သည်ရှက်ကြောက်ခြင်းအဖြစ်ဖြစ်တဲ့ကားတိုင်ပေါ်မှာအရှက်တကွဲအကျိုးနဲ့အသေးခံတဲ့ကိစ္စကိုအရှင်ရှုကမျက်မှောက်မပြုဘူးတကယ်တော့အရှင်ရှုဒီကားတိုင်းမှာအသေးခံမဲ့ကိစ္စလောက်ပဲနော်တကယ်ကိုရှုတ်ချခြင်းခံရပြီးတော့မှအဟေရှာ53ကပြောတဲ့အရာဆိုရင်တော့တကယ်ကိုman of sorrow ဝမ်းနည်းခြင်းလူသားတစ်ယောက်အနေနဲ့နော်အရှင်ရှုကကားတိုင်းမှာအသက်ဆုံးခဲ့တာနော်တကယ်မဖွဲမရအနေထားနဲ့အဲ့ဒါကိုပဲကြည့်မယ်ဆိုရင်တော့ကားတိုင်းပေါ်မှာဖြစ်မဲ့ရှက်ကြောက်ခြင်းမှုကိုပဲအရှင်ရှုဗဟိုပြုမယ်ဆိုရင်တော့ကားတိုင်းတက်เสียအကြောင်းမရှိအရှင်ရှုသည်ကားတိုင်းပေါ်မှာအသေးခံခြင်းဆိုတဲ့ဆင်းရဲဒုက္ခခံတဲ့ကိစ္စကိုကြော်ပြီးတော့ညှုံနှံခြင်းခံတဲ့အမှုရာထားမြောက်တဲ့အမှုရာအဲ့ဒီပြီးတဲ့နောက်ခမဲတော်ရဲ့လက်ရဘက်မှာချီးမြှောက်ခံရမယ့်အမှုရာကိုအရှင်ရှုသည်ကားတိုင်းကိုကြော်ပြီးကြိုမြင်နေတဲ့အတွက်ကြောင့်အရှင်ရှုကလက်ဝါးကားတိုင်းထက်မှာပေးရမယ့်အဖိုးခတွေကိုအရှင်ရှုပေးနိုင်ခဲ့တာဖြစ်ပါတယ်ဆိုလို့ချင်တာခရစ်တော်သည်ဘာလို့ဆင်းရဲဒုက္ခကိုပမာဏမပြုလဲဒီဆင်းရဲဒုက္ခကိုဖြတ်သန်းပြီးတဲ့တနေ့မှာရရှိလာမဲ့ထာဝရဘုံအသေးကိုအရှင်ရှုကမြင်နေတဲ့အတွက်ကြောင့်အရှင်ရှုကဆင်းရဲဒုက္ခကိုဝမ်းမြောက်ခြင်းနဲ့ပျော်ပျော်ကြီးဖြတ်သန်းတာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အတွက်ကျွန်တော်ဒီမှာဒါသနာနှစ်ခုကိုကျွန်တော်ပေးခြင်းတယ်ပထမဒါသနာကတော့စာရမဏရဲ့ဒါသနာဖြစ်ပါတယ်စာရမဏရဲ့ဒါသနာကဘာလဲဆိုရင်ဆင်းရဲဒုက္ခမပါသောဘုံအသေးစောစောကအချင်းရန်သူလို့အရှင်ရှုပြစ်တင်ဆုံးမခြင်းကိုခံရတဲ့ပေတရုကိုပြောတဲ့စကားလိုပေါ့ဒါတော့ပေတရုနောက်ွယ်မှာပေတရုအသက်တာကိုအသုံးပြုပြီးအရှင်ရှုရဲ့အသေးခံတော်မူခြင်းကိုစီးတားတဲ့စာရမဏကိုအရှင်ရှုကလှုပ်ဆောင်ပြောဆိုတာဖြစ်တယ်ဆိုတော့ပြောချင်တဲ့အရာကစာရမဏကတပည့်တော်တွေအသက်တာပေတရုမှစ၍တပည့်တော်12ဖော်ရဲ့အသက်တာထဲမှာဘာခံစားချက်ကိုသွင်းပေးလဲဆိုရင်ဘုံအသေးကိုပဲဓာတ်ရိုက်ဆွတ်ခူးလိုက်ပါဘာဆင်းရဲဒုက္ခမှမခံနဲ့။စာရမဏရဲ့ဒါသနာပါလဲဆိုရင် glory without suffering glory without suffering ဆင်းရဲဒုက္ခမပါသောဘုံအသေး။ဒါပေမဲ့ဖျားသခင်ရဲ့ဒါသနာကတော့ဘာလဲဆိုရင်ဆင်းရဲဒုက္ခမှဘုံအသေးဖြစ်သူပြောင်းလဲခြင်းဖြစ်ပါတယ်။ဟာလေလုယာကျွန်တော်ပြန်ပြောမယ်
စာရန်ရဲ့ဒသနာကဆင်းရဲဒုက္ခမပါသောဘုံအသေး glory without suffering ဖယားသခင်ရဲ့ဒသနာကတော့ဆင်းရဲဒုက္ခမှဘုံအသေးဖြစ်သို့ပြောင်းလဲခြင်း suffering transform into glory ဒုက္ခဆင်းရဲခြင်းကနေတနေ့သောအခါမှာဘုံအသေးအဖြစ်ကိုပြောင်းသွားမယ်ဆိုတဲ့အရာကဖယားသခင်ရဲ့ဒသနာဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောချင်တာဖယားသခင်ကဒီကျွန်တော်ပြီးခဲ့တဲ့ဟလာတနင်္လာနေ့တုန်းကနော်ကျွန်တော်အစားထိုးထုတ်လွှင့်ထားတဲ့ဗုဒ္ဓနေ့မှာပြောထားတဲ့အရာအမှမာကု8 34 38မှာမာကု8 34ကနေ38မှာဗာတွေ့ရလဲအရှင်ယေရှုကတပည့်တော်တူပေးရမယ့်အဖိုးခါတွေကိုတပည့်တော်တွေကိုမိတ်ဆက်ပေးခြင်းအဖြစ်ဟလာကျင်ညာပေးခြင်းအဖြစ်တပည့်တော်တွေကိုအရှင်ယေရှုကဗာဖော်ပြချင်တာလဲဆင်းရဲဒုက္ခချင်းရဲ့နောက်ွယ်မှာဘုံအသေးရှိတယ်တပည့်တော်တယောက်အနေနဲ့အဖိုးခပေးခြင်းရဲ့နောက်ွယ်မှာဘုံအသေးရှိတယ်ဆိုတာကိုအရှင်ယေရှုကမိတ်ဆက်ပေးတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြောချင်တာကပြီးခဲ့တဲ့နှစ်ပတ်တာကာလမှာကျွန်တော်တို့ဘာအကြောင်းတွေနားလည်ခဲ့ပြီလဲဆိုရင်စာရမဏေရဲ့ဒသနာဖြစ်တဲ့ဆင်းရဲဒုက္ခမပါတဲ့ဘုံအသေးသားမကဖယားရဲ့ဒသနာဖြစ်တဲ့ဆင်းရဲဒုက္ခမှဘုံအသေးဖြစ်သူပြောင်းလဲခြင်းဆိုတဲ့အကြောင်းတွေကိုကျွန်တော်တို့ဆွေးနွေးခဲ့ပြီးပြီဖြစ်ပါတယ်မာကု8 31ကနေ30မာကု8 31ကနေ38မှာအရှင်ယေရှုကဆင်းရဲဒုက္ခမှဘုံအသေးဖြစ်သူပြောင်းလဲခြင်းဆိုတဲ့အရာကိုသူသွန်သင်ဟောပြောတာဖြစ်ပါတယ်အဲ့ဒါပြီးတဲ့နောက်ပိုင်းမှာဒီနေ့ကျွန်တော်လေ့လာမယ်မာကု9 1ကနေ8မှာတော့အရှင်ယေရှုကစောစောတုန်းကသူသွန်သင်ဟောပြောထားတဲ့အရာကိုဒီမာကု9 1ကနေ8သင်ခန်းစာမှာလက်တွေ့ပြသတာပဲဖြစ်ပါတယ်အရင်တုန်းကတော့အပြောနဲ့သင်ပေးတဲ့ကိစ္စအခုကတော့လက်တွေ့ပြသတာတရုပ်ဖော်ပြသတဲ့အမှုရာတစ်ခုဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဒီနေ့ခေါင်းစဉ်လေးကိုကျွန်တော်ခေါင်းစဉ်ဘေးခေါင်းစဉ်5ခုလောက်ကျွန်တော်ပေးထားပါတယ်နံပါတ်1ကတော့ပုံသဏ္ဍာန်ပြောင်းလဲသောအရက်နံပါတ်2ကတော့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်ပုံသဏ္ဍာန်ပြောင်းလဲသောပုဂ္ဂိုလ်နံပါတ်3ကတော့ပုံသဏ္ဍာန်ပြောင်းလဲရာသို့ရောက်သူများပြီးရင်နံပါတ်4မှာတော့ပုံသဏ္ဍာန်ပြောင်းလဲခြင်းကိုမြင်တွေ့ရသူများနံပါတ်5မှာတော့ပုံသဏ္ဍာန်ပြောင်းလဲခြင်းမှပေးသောသတင်းစကားဆိုပြီးတော့မှကျွန်တော်ခေါင်းစဉ်5ခုနဲ့ကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ကျွန်တော်ရဲ့ပထမခေါင်းစဉ်ကိုကျွန်တော်ကြည့်ရအောင်ကျွန်တော်ရဲ့ပထမခေါင်းစဉ်ကပုံသဏ္ဍာန်ပြောင်းလဲသောအရက်မာကုခန်းကြီး9အပိုက်ငယ်1အပိုက်ငယ်2ကိုကျွန်တော်တို့ဆွေးနွေးမှာဖြစ်ပါတယ်ကဲအရင်ဆုံးမာကု9အပိုက်ငယ်1ကိုအတူတကွကြားနာဖို့ဖြစ်ပါမယ်ကျမ်းစာကိုအတူတကွကြားနာကြပါစို့ငါအမှန်ဆိုသည်ကဖယားသခင်ဤနိုင်ငံတော်သည်တကိုးနှင့်တကွတီချောင်းကိုဤအရက်၌ရှိသောသူအချို့တို့သည်မမြင်မီသေခြင်းသို့မရောက်ရကြဟုမိန့်တော်မူ၏ကျမ်းစာပညာရှင်တွေရဲ့ကျမ်းစာပိုင်းခြားမှုအရသာမာကု8 38နဲ့မာကု9အပိုက်ငယ်1ကအခန်းကြီးတစ်ခုချင်းစီမှာတီးတန့်ပါဝင်သွားတာဖြစ်ပါတယ်တကယ်တော့မာကု8 38နဲ့မာကု9 1ကတစ်ဆက်သေးဖြစ်နေတဲ့အရာဖြစ်ပါတယ်အရှင်ယေရှုကဟလာကျွန်တော်ဒီမာကု8 34 38မှာတပည့်တော်တယောက်ပေးရမယ့်အဖိုးခတွေအကြောင်းပြောနေရင်းနဲ့အဖိုးခပေးတဲ့တပည့်တော်တွေဟာခရစ်တော်ပြန်လာတဲ့နေ့မှာဟလာအသက်ကယ်ဆယ်ခြင်းဆိုတဲ့သာဝရကာလအကျိုးကျေးဇူးတွေခံစားရမယ်ဆိုတဲ့အကြောင်းကိုသူကဖော်ပြတာဖော်ပြရင်းနဲ့အရှင်ရှုကပါဆက်တခါတည်းပြောလဲငါမှန်ဆိုသည်ကဖခင်ရဲ့နိုင်ငံတော်ဟာတကိုးနဲ့တကွတီးတယ်ဤရ၌ရှိတဲ့သူအချို့ဟာမမြင်မီသေခြင်းတို့မရောက်ရဖခင်သခင်ရဲ့နိုင်ငံတော်ဟာတကိုးနဲ့တီးတယ်ဆိုတာကိုဒီအရက်မှာအရှင်ရှုအခုတပည့်တော်တယောက်ရဲ့ပေးရမယ့်အဖိုးခအကြောင်းသွန်သင်နေတဲ့ပိယသက်ထဲမှာရှိနေတဲ့သူတချို့မမြင်ခင်မသေးရဘူးလို့အရှင်ရှုဖော်ပြတာဖြစ်ပါတယ်ကဲဖခင်သခင်ရဲ့နိုင်ငံတကိုးနဲ့တီးတယ်ဆိုတာကိုတမန်တော်ရှင်ပေါလုကလည်းကောရိန္သုဩဝါဒစာခန်းကြီး4အပိုက်ငယ်20မှာသူအတည်ပြုထားတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျမ်းစာတစ်ချက်လောက်ဖတ်ကြည့်အောင်အကြောင်းမူကားဖခင်သခင်ဤနိုင်ငံတော်သည်စကား၌တည်သည်မဟုတ်တကိုး၌တည်၏ယေရှုတင်နဲ့ဖခင်သခင်ရဲ့နိုင်ငံဟာစကား၌မတည်တကိုး၌တည်တယ်ခရစ်တော်ကဒီအကြောင်းကိုပြောတယ်ပြောပြီးတော့မှသူဘာပြောလဲဒီအရက်မှာရှိတဲ့သူတွေဟာမမြင်မီသေခြင်းတို့မရောက်ဘာလို့မမြင်တာလဲဖခင်သခင်နိုင်ငံဟာတကိုးမှတည်တယ်ဆိုတာကိုမမြင်ရဘဲနဲ့မသိရဘူးလို့ပြောတာဖြစ်ပါတယ်အဲ့ဒီအရှင်ရှုပြောတဲ့ဤရ၌ရှိသောသူအချို့ဆိုတာ
ကျွန်တော်ဒီနေ့လေ့လာမယ်ခရစ်တော်နဲ့အတူမြင့်လွှတ်စွာသောတောင်ပေါ်ကိုတက်ခွင့်ရခဲ့တဲ့ဖေဒရုယာကုပ်ယောဟန်ဆိုတဲ့ခရစ်တော်ရဲ့တပည့်တော်12ဖော်ထဲမှာအတွင်းစည်းမှာရှိတဲ့တပည့်တော်3ယောက်ကိုရေညွှန်းနေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကျွန်တော်ပြန်ပြောပြရစေဘုရားသခင်နိုင်ငံတော်ဟာတကိုးမှာတည်တယ်ဆိုတဲ့အကြောင်းကိုဤရ၌ရှိတဲ့သူအချို့ဟာမမြင်မဲနဲ့မသိရဘူးလို့ပြောတဲ့အခါမှာပေတရုယာကုပ်ယောဟန်ကိုအရှင်ရှုကဆိုလိုနေတာဖြစ်ပါတယ်အဲ့လိုဆိုလိုပြီးတော့အပိုင်ငယ်နှစ်ကျမ်းစာမှာကျွန်တော်ပဲဖတ်ပြမှာမယ်6ရက်လွန်သောအခါ6ရက်လွန်သောအခါအဲ့ဒီ6ရက်ဆိုတာအပိုင်ငယ်1မှာပါတဲ့ဖျားသခင်နိုင်ငံဟာတကိုးမှာတည်တယ်လို့ဟာလာအရှင်ရှုပြောတဲ့အကြောင်းဤရ၌ရှိသောသူအချို့ဟာမမြင်မီမသိဘူးလို့အရှင်ရှုပြောပြီးတော့နောက်6ရက်အကြာမှာဖြစ်တဲ့အရာဖြစ်ပါတယ်ကျမ်းစာဒါကိုညွှန်းတာကျွန်တော်ပြောချင်တာအစေခံကျွန်ဖြစ်တဲ့ခရစ်တော်မြင့်လာစွာသောတောင်ပေါ်မှာဘုံထွန်းတောက်တဲ့အဖြစ်အပျက်နဲ့ဤရ၌ရှိသောသူအချို့ဟာမမြင်ခင်မသိရဘူးလို့ပြောတဲ့အဖြစ်အပျက်ကြားထဲမှာ6ရက်တာကာလကွာဟတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါပေမဲ့ကျွန်တော်တို့ဒီလုကာ9:28တစ်ချက်လောက်ဖတ်ကြည့်အောင်လုကာ9:28မှာတော့ဘလို့ဖော်ပြလဲကျွန်တော်ကြည့်ရအောင်လုကာ9:28ထိုသို့မိန့်တော်မူသည်နောက်8ရက်လောက်လွန်သောအခါယေရှုသည်ပေတရုယောဟန်ယာကုပ်တို့ကိုခေါ်၍ဆုတောင်းခြင်းငှာတောင်ပေါ်သို့တက်ကြွတော်မူ၏ယေရှုတင်တယ်ယေရှုတင်ပါတယ်ဒီမှာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်တကယ်တော့ခရစ်တော်ဘုံထွန်းတောက်တဲ့ကိစ္စနော်အယောင်အဝါပြောင်းလဲတဲ့ကိစ္စဟာမဿဲ16မှာပါတယ်မာကုမှာမာကု9မှာပါတယ်လုကာမှာလုကာ9မှာပါတယ်အဖြစ်ဖြစ်ကတော့တစ်ခုတည်းပဲဒါပေမဲ့အဖြစ်ဖြစ်တစ်ခုတည်းဖြစ်ပေမဲ့မာကုမှာတော့ဘယ်လိုပြောလဲဒီအဖြစ်ဖြစ်သည်6ရက်လွန်မှဖြစ်တယ်လုကာမှာတော့8ရက်လောက်လွန်သောအခါလို့ပြောတယ်အမှရက်နဲ့ပတ်သက်ပြီးတော့မှမိကွန်းထုတ်เสียဖြစ်တယ်ဘာလို့6ရက်နဲ့8ရက်ကွာတာလဲ6ရက်လို့ပြောတဲ့အရာကကျွန်တော်ရှင်းပြချင်တဲ့ပိဋကတ်ကို6ရက်လို့ခရစ်တော်ပြောတာကစစ်မှန်သောတပည့်တော်တဦးရဲ့အရေးအချင်းအကြောင်းပြောတဲ့နေ့နောက်တနည်းပြောမယ်ဆိုရင်ဤရ၌ရှိသောသူတို့ဒီမမြင်မီမသိရလို့ပြောတဲ့နေ့မပါဘဲနဲ့ဘုံထွန်းတောက်တဲ့နေ့မပါဘဲနဲ့အလယ်မှာရှိတဲ့ရက်ကြီးပဲဆိုရင်6ရက်ဤရ၌ရှိသောသူတို့ဒီမမြင်မီမသိရလို့ပြောတဲ့ရက်လဲထက်တွက်မယ်ဘုံထွန်းတောက်တဲ့ရက်လဲထက်တွက်မယ်ဆိုရင်8ရက်ဖြစ်တယ်ကျွန်တော်ပြန်ပြောမယ်6ရက်ဆိုတာတပည့်တော်စစ်မှန်သောတပည့်တော်တဦးရဲ့အရေးအချင်းအကြောင်းကိုပြောတဲ့ရက်မပါခရစ်တော်မြင့်လာစွာသောတောင်ပေါ်မှာဘုံထွန်းတောက်တဲ့ရက်မပါဘဲနဲ့ဂျားမှာရှိတဲ့6ရက်တာကာလ8ရက်ကြတော့တပည့်တော်တဦးရဲ့စစ်မှန်တဲ့အရေးအချင်းတွေပြောတဲ့ရက်ကိုလည်းထက်တွက်တယ်ဘုံထွန်းတောက်တဲ့ရက်ကိုလည်းထက်တွက်တယ်ဂျားမှာရှိတဲ့6ရက်နဲ့ပေါင်းရင်တော့8ရက်ဖြစ်ပါတယ်အဲကြောင့်ကျမ်းစာမှားတာမဟုတ်ဘဲနဲ့တမန်ကျမ်းစာရဲ့မှတ်တမ်းတင်မှုကွာဟချက်လေးရှိတယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဆိုတော့ဒီအပိုင်ငယ်နှစ်မှာဘာတွေ့ရလဲဆိုရင်မြင့်လစွာသောတောင်ပေါ်တွင်လို့ပြောပါတယ်အဲ့ဒါကျွန်တော်ဒီမှာရေးထားတယ်ကျွန်တော်ခေါင်းစဉ်မှာပုံသဏ္ဍာန်ပြောင်းလဲသောအရက်ကျွန်တော်ကျမ်းစာကိုလေ့လာကြည့်တဲ့အခါမှာကျမ်းစာထဲမှာတော့အဲ့ဒီတောင်ကိုအတိအကျမှတ်တမ်းမတင်ထားဘူးဒါပေမဲ့1991ကျွန်တော်3လသင်တန်းတက်တုန်းကကျွန်တော်ခံယူခဲ့ဘူးတဲ့မှတ်တမ်းမှတ်ရာတွေအရာပဲဖြစ်ဖြစ်ကျွန်တော် online ကနေကျွန်တော်စာတွေဖတ်ကြည့်တဲ့အခါမှာပဲဖြစ်ဖြစ်ဓမ္မပညာရှင်အများစုကတော့တာဘော်တောင်လို့ပြောပါတယ်ဒါပေမဲ့ Warren W. Wisby ကတော့ Hermon တောင်လို့ပြောပါတယ်ကျွန်တော်အနေနဲ့တရားဟောဆရာတယောက်အနေနဲ့ဒီတာဘော်တောင်လား Hermon တောင်လားရွေးချယ်မယ်ဆိုရင်တော့ကျွန်တော်တူးဒီရဲ့ရက်တီချက်ကတော့ကျွန်တော်တာဘော်တောင်ကိုပို့ပြီးတော့မှရွေးချယ်မိမှာဖြစ်ပါတယ်ကဲတာဘော်တောင်နဲ့ပတ်သက်ပြီးတော့တရားသူကြီးမဆာခန်းကြီးလေးပိုက်ငယ်6တစ်ချက်လောက်ကြည့်ရအောင်တာဘော်တောင်အကြောင်းတဖန်ဒီဘောရာသည်လူကိုစေလွှတ်၍နဿလိခရိုင်ကေတေရှာမြို့မှနေသောအဘိနောင်ဤသားဘာရက်ကိုခေါ်ပြီးလျှင်သင်သည်နဿလိအမျိုးဇာဗုလိုအမျိုးထဲကလူ1000ကိုသွေးဆောင်၍တာဘော်တောင်သို့သွားရပြီတကယ်တော့တရားသူကြီးမဆာခန်းကြီးလေးပိုက်ငယ်6မဖတ်ရင်လည်းရပါတယ်ဒါပေမဲ့ပိဋကတ်ကိုမျက်စိထဲမှာမြင်စေချင်တာတာဘော်တောင်ဆိုတာဒီဘောရာတို့တိတရဦးဆောင်တဲ့စစ်တပ်ကြီးကိုတိုက်ခိုက်ခဲ့တဲ့နေရာဒေသလို့ကျွန်တော်
မျက်စိထဲမှာမြင်စေချင်တာဖြစ်ပါတယ်ကျွန်တော်တို့တနင်္ဂနွေနေ့တိုင်းမှာဝေငှတဲ့တရားသူကြီးမတ်စာစီရီထဲမှာဒီအကြောင်းကိုကျွန်တော်အခြေတဝင့်ပြောခဲ့ပြီးပြီဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြန်ပြောမယ်ပုံတံအစီခံကျွန်ဖြစ်တဲ့ယေရှုခရစ်တော်ဖခင်ပုံတံပြောင်းလဲသောနေရာသည်ဘယ်နေရာလဲဆိုရင်တာဘော်တောင်ပေါ်မှာဖြစ်ပါတယ်ဒါကြောင့်မာကုအခန်းကြီးကိုပိုက်ငယ်နှစ်ကပြောတဲ့မြင်းလာစော်သောတောင်ပေါ်တွင်ဆိုလို့ပြောတဲ့အခါမှာထိုတောင်သည်တာဘော်တောင်လို့ကျွန်တော်ဖော်ပြပေးခြင်းပါတယ်ဟုတ်ပြီကျွန်တော်ဆက်ကြည့်ရအောင်ဆက်ကြည့်ဖို့အတွက်ကဒုတိယကတော့ကျွန်တော်ဘာဖော်ပြခြင်းလဲဆိုရင်နံပါတ်1မှာပုံတံပြောင်းလဲသောပုဂ္ဂိုလ်ပုံတံပြောင်းလဲတဲ့နေရာတော့တည်သွားပြီတာဘော်တောင်ပေါ်မှာကဲတာဘော်တောင်ပေါ်မှာဘသူကများပုံတံပြောင်းလဲတာလဲအဲ့ဒါလေးကိုကြည့်ရအောင်နော်အဲ့ဒါကိုသိနိုင်ဖို့မာကု9နော်မာကု9နှစ်3နှစ်ချက်လုံးဖတ်မှာပဲလုံလောက်မယ်လို့ကျွန်တော်မြင်ပါတယ်မာကု9နှစ်ရယ်3ရယ်6ရက်လွန်သောအခါယေရှုသည်ပေတရုယာကုပ်ယောဟန်တို့ကိုခေါ်၍အခြားသူမပါဘဲမြင့်လှစွာသောတောင်ပေါ်တွင်စိတ်ကြွယ်ရာအရက်သို့ဆောင်ကြွတော်မူ၏သူတို့ရှေ့၌ထူးခြားသောအစင်းအယောင်နှင့်ပြည့်စုံသည်ဖြစ်၍အဝတ်တော်လည်းပြောင်းလဲလျက်ဤမြေပေါ်၌အဘယ်ခဝါသည်မျှမတက်နိုင်အောင်မိုးပွင့်ကဲ့သို့လွန်ဖြူလျက်ရှိ၏ဟုတ်ပြီတမန်ကျမ်းစာရဲ့ဖော်ပြချက်ကဘာတွေ့ရလဲမြင်းလာဆောင်သောတောင်ပေါ်မှာတပည့်တော်3ယောက်ကိုခေါ်ပြီးတက်သွားတယ်အဲ့တပည့်တော်3ယောက်ရဲ့အရှိမကျမ်းစာကတော့သူတို့ရှေ့၌ထူးခြားသောအစင်းအယောင်နှင့်ပြည့်စုံသည်ဖြစ်၍လို့ပြောပါတယ်အင်္ဂလိပ်မှာတော့ transfiguration ဒီ transfiguration ဆိုတဲ့အရာက Greek ကျမ်းစာမှာတော့ဒီမာကု9နှစ်ကိုကျွန်တော် Greek ကျမ်းစာမှာကြည့်တဲ့အခါမှာဘလို့ဖော်ပြထားလဲဆိုရင် metamorphosis လို့ပြောပါတယ်အဲ့ဒီလိုမျိုးအလားတူတဲ့စာသားကိုဘာမှတွေ့လဲဆိုယောမ7တစ်မှာယောမ7တစ်မှာတော့ဘလို့သုံးထားလဲဆိုရင် metamorphosis နဲ့ metamorphosis အတန်ထွက်တော့နည်းနည်းကွဲတယ်ဒါပေမဲ့ဘာခေါ်မလဲအရင်းမြစ်စကားလုံးကတော့တစ်ခုတည်းဖြစ်ပါတယ်အင်္ဂလိပ်မှာတော့ဒီကျွန်တော်တို့တတ္တဗေဒပညာရှင်တွေကအဲ့ဒီစကားလုံးကိုဘယ်လိုခေါ်လဲဆိုရင် metamorphosis လို့ခေါ်ပါတယ် metamorphosis ဆိုတာဘာလဲဆိုရင်ဘောက်ဖက်ကနေလိပ်ပြပြောင်းတဲ့ဇီဝဖြစ်စဉ်ပြောင်းလဲမှုကိုယဉ်ညွှန်းပြီးတော့မှပြောတဲ့စကားရပ်ဖြစ်ပါတယ်ဒီ metamorphosis ဆိုတာဘယ်လိုမျိုးလဲဆိုရင်အတွင်းပြောင်းလဲမှုကြောင့်အပြင်မှာပါပြောင်းလဲလာတာဘောက်ဖက်တကောင်လိပ်ပြဖြစ်လာတယ်ဆိုတာအထဲကနေပြောင်းလဲနေတာအထဲကနေပြောင်းလဲရင်းနဲ့အဲ့အထဲကပြောင်းလဲမှုကအပြင်မှာထင်ဟပ်လာတာမွေအရေခွန်လဲသလိုမဟုတ်ဘူးမွေအရေခွန်လဲတာကတော့အပြင်မှာပဲပြောင်းလဲတာမွေဒီဘလောက်ပဲအရေခွန်လဲအထဲကမွေပွေးကမွေပွေးပဲမွေဟောက်ကမွေဟောက်ပဲအစိတ်ရှိတဲ့မွေကအစိတ်ရှိတဲ့မွေပဲရေမွေဆိုလဲရေမွေကရေမွေဘာမှပြောင်းသွားဘူးဒါပေမဲ့ခူကောင်ဘောက်ဖက်ကနေလိပ်ပြဖြစ်တာကတော့တစ်ခုလုံးပြောင်းလဲသွားတာအတွင်းကနေအတွင်းပြောင်းလဲမှုကအပြင်မှာဘာဖြစ်လာလဲစောစောတုန်းကတော့ခူရဘောက်ဖက်နောက်ပိုင်းမှာအတောင်အလက်တွေနဲ့လိပ်ပြဖြစ်လာတယ်ဟိုအရှင်ရှုလဲဒီတိုင်းပဲဒီ metamorphosis လို့ပြောတဲ့အခါမှာထူးခြားတဲ့အစင်းတရံနဲ့ပြည့်စုံတယ်လို့ပြောတဲ့အခါမှာကျွန်တော်ကတော့အဲ့ဒါကိုတမန်ကျမ်းစာထဲကယောမ7နှစ်မှာပါတဲ့စကားလုံးကိုကျွန်တော်ယူပြီးတော့မှပုံတံပြောင်းလဲသောပုံကိုလို့ကျွန်တော်မြန်မာဝေါ်ဟာရအနေနဲ့ကျွန်တော်သုံးဆွဲထားတာဖြစ်ပါတယ်တနည်းအားဖြင့်သုံးချင်ရင်လည်းထူးခြားသောအစင်းတရံပြောင်းလဲသောပုံကိုလို့ပြောရင်လည်းရတာဖြစ်ပါတယ်ကဲပုံတံပြောင်းလဲခြင်းမဟုတ်တဲ့အရာဘာလဲဆိုရင်အတွင်းတကိုးဖြစ် sorryပုံတံပြောင်းလဲခြင်းမဟုတ်တဲ့အရာကတန်မှန်အပေါ်ယံပြောင်းလဲခြင်းမဟုတ်ဘူးပြဿနာတွေမှာတရုတ်ဆောင်မိန်းမတစ်ယောက်ကဘလူးမျက်နှာဖုံးကြီးစွတ်လိုက်တဲ့အတွက်ကြောင့်သူကဘလူးဖြစ်သွားတာမဟုတ်ဘူးအထဲမှာသူကအမျိုးသမီးပဲကဲအမျိုးသမီးတရုတ်ဆောင်တစ်ယောက်ကအမျိုးသားမျက်နှာဖုံးစွတ်လိုက်လို့လေသူကအမျိုးသားမဖြစ်သွားဘူးဒါအပေါ်ပြောင်းလဲအပေါ်ယံပြောင်းလဲမှုအခုကျွန်တော်ပြောနေတဲ့ထူးခြားသောအစင်းတရံနဲ့ပြည့်စုံခြင်းဆိုတဲ့မူရင်း Greek စကားလုံးဟာအပြင်ပြောင်းလဲမှုကိုယဉ်ညွန်းဖော်ဆောင်တဲ့စကားလုံးမဟုတ်ဘဲနဲ့အတွင်းပြောင်းလဲမှုကိုယဉ်ညွန်းတဲ့စကားလုံးဖြစ်တယ်ဆိုလိုချင်တာပါလေအတွင်းတကိုးဖြစ်ပြင်ပလက္ခဏာပြောင်းလဲခြင်းအခုခရစ်တော်ဘာဖြစ်နေလဲထူးခြားသောအစင်းတရံနဲ့ပြည့်စုံတယ် transfiguration ခရစ်တော်ရဲ့အတွင်းပြောင်းလဲမှုကခရစ်တော်ရဲ့အသက်တာမှာထင်ဟပ်နေတယ်ဘလို့ထင်ဟပ်လဲခ
ရစ်တော်ရဲ့အတွင်းတရံပြောင်းလဲမှုကအဝတ်တော်လဲပြောင်းလဲ၍ဤမြေပေါ်၌အဘယ်ခွာသည်မြမတတ်နိုင်အောင်မိုးပွင့်ကဲ့သို့အလွန်ဖြူတယ်လင်းလက်တောက်ပနေတယ်အဲ့ခရစ်တော်ရဲ့ကိုရောင်ကိုဝါပြောင်းလဲခြင်းတချို့ကလည်းဘုံထွန်းတောက်ခြင်းလို့ဘာသာပြန်တယ်တချို့အင်္ဂလိပ်အဘိဓမ္မာကနေမြန်မာဘာသာပြန်တဲ့အရာတချို့မှာတော့ကိုရောင်ပြောင်းလဲခြင်းကျွန်တော်ကတော့ကျမ်းစာစကားလုံးကိုယူပြီးတော့မှပုံတံပြောင်းလဲခြင်းအားလုံးအတူတူပါပဲเนาะကျွန်တော်တို့ဆိုလိုရင်းကတော့တစ်ခုတည်းပဲကဲပုံတံပြောင်းလဲတယ်ပဲပြောထူးခြားတော့အစင်းတံနဲ့ပြည့်စုံတယ်လို့ပဲပြောဘုံထွန်းတောက်တယ်လို့ပဲဆိုကိုရောင်ပြောင်းလဲတယ်လို့ပဲအတိတ်ပဲဖွင့်အတူတူပဲဒီအရာတွေအားလုံးကအထဲပြောင်းလဲမှုဟာအပြင်ကိုထွက်ပေါ်လာတာဖြစ်တယ်ဒါကိုကျွန်တော်တို့ဓမ္မသစ်မှာတော့ယောမဩရစာခန်းကြီး7အပိုင်ငယ်2ချက်လောက်ဖတ်ပေးပါလားအဲ့မှာကျွန်တော်အသင်းတော်ခေတ်မှာရှိတဲ့ယုံကြည်သူတွေအတွက်တမန်ကျမ်းစာကအဲ့စကားလုံးကိုသုံးဆွဲထားတာဖြစ်ပါတယ်တစ်ချက်လောက်ကြားနာရအောင်သင်တို့သည်လောကီပုံတံကိုမဆောင်ကြနှင့်ကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာဆုံးလင်းသောအရာတည်းဟုသောဖျားသခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မည်အကြောင်းစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံတံပြောင်းလဲခြင်းသို့ရောက်ကြလော့အဲ့မှာတွေ့ရလိမ့်မယ်နော်စိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံတံပြောင်းလဲခြင်းသို့ရောက်ကြလော့အဲ့မှာတွေ့ရမယ်ပုံတံပြောင်းလဲခြင်းဆိုတာ metamorphosis စောစောကျွန်တော်ပြောခဲ့တဲ့အတွင်းပြောင်းလဲမှုကြောင့်အတွင်းတကိုးကြောင့်အပြင်ပြောင်းလဲတဲ့ဖြစ်စဉ်ဘောက်ဖက်ကနေလိပ်ပြာဖြစ်တဲ့ဖြစ်စဉ်မျိုးကိုတမန်ကျမ်းစာကသုံးဆွဲထားတာဖြစ်ပါကျွန်တော်ပြောချင်တာပါလေမှန်ပါတယ်ခရစ်တော်ဘုံထွန်းတောက်တယ်ခရစ်တော်ပုံသဏ္ဍာန်ပြောင်းလဲတယ်ထိုပုံသဏ္ဍာန်ပြောင်းလဲသောခရစ်တော်ဟာကျွန်တော်တို့ကိုခရစ်တော်၌ဘာလို့ဒုတိယကြိမ်မွေးဖွားစေလဲဆိုရင်သူ့လိုမျိုးပုံသဏ္ဍာန်ပြောင်းလဲခြင်းရောက်စေခြင်းတဲ့အတွက်ကြောင့်ဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်ခရိယန်သက်တာမှာကြီးထွားရင့်ကျက်တယ်ဆိုတာသားတော်ရဲ့ပုံသဏ္ဍာန်ကိုကျွန်တော်တရက်ပြီးတရက်ပြုပြင်ပြောင်းလဲနေတာဖြစ်ပါတယ်ခြေဆောင်ခြင်းလာပြီးရင်တော့သားတော်ရဲ့ပုံသဏ္ဍာန်နဲ့ကျွန်တော်တို့ကတရားမှာတရားတညီတဒံနဲ့ဖြစ်မှာဖြစ်ပါတယ်ဒါပေမဲ့ခြေဆောင်ခြင်းမလာခင်တော့ဘုရားသခင်သည်နေ့စဉ်ကျွန်တော်တွေ့ကြုံနေရတဲ့အနှိမ့်ညင်အတက်ကြဒီချိုးချင်းဖန်ကန်ဆက်ခါဆိုတဲ့ခရိယန်အသက်တာရဲ့စုံစီနှဖာအတွေ့အကြုံတွေအဖြစ်ဘုရားသခင်ကသားတော်ရဲ့ပုံသဏ္ဍာန်နဲ့တူညီလာဖို့အတွက်ကျွန်တော်တို့ကိုတဆင့်ပြီးတဆင့်ဒါရှင်တော်ဝိညာဉ်တော်အားဖြစ်တော်၎င်းနှုတ်ကပတ်တော်အားဖြစ်တော်၎င်းကျွန်တော်တို့ကိုဘာလုပ်မလဲဆိုရင်ခေါ်ဆောင်သွားမှာဖြစ်ပါတယ်ကျမ်းစာလေးကိုကျွန်တော်ထပ်ဖတ်စေခြင်းနဲ့ယောမအခန်းကြီး8အပိုင်ငယ်28နဲ့29ဖတ်ပေးပါယောမ8 28ယောမ8 29ကျွန်တော်ပေးထားတဲ့မှတ်စုထဲမှာတော့မပါပါဘူးဒါပေမဲ့အဲ့ဒါလေးကိုကျွန်တော်ပိဋကတ်ကိုကျွန်တော်ကြားစေခြင်းတယ်ဖျားသခင်ကိုချစ်တော်သူတည်းဟုသောကြံစီတော်မူခြင်းအတိုင်းခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်တညီတညွတ်တည်းပြုစုကြသည်ကိုငါတို့သိကြ၏ဖျားသခင်၏သားတော်သည်အများသောညီတို့တွင်သားဦးဖြစ်တော်မူမည်အကြောင်းဖျားသခင်သည်ရှေးမစွာကတည်တော်မူသောသူတို့ကိုသားတော်ဤပုံတံနှင့်တညီတည်းဖြစ်စေခြင်းငှာရှေးမစွာကခွဲခန့်မှတ်သားတော်မူ၏ဟုတ်ပြီယောမ8:28ကတော့ဘာလဲဆိုရင် means ဖျားသခင်အသုံးပြုတဲ့နီလန်ယောမ8:29ကတော့ and ဖျားသခင်ကျွန်တော်တို့ကိုရောက်စေခြင်းနဲ့ပန်းတိုင်ဖျားသခင်ရဲ့ပန်းတိုင်ကသားတော်နဲ့တူလာဖို့အတွက်သားတော်နဲ့တူလာဖို့ရန်အတွက်ဖျားသခင်ကျွန်တော်တို့ကိုလှုပ်ဆောင်တဲ့အခါမှာဖျားသခင်အသုံးပြုတဲ့နီလန်ကတော့ဘာလဲဖျားသခင်ကိုချစ်တော်သူသည်ဟူသောခေါ်တော်မူခြင်းအတိုင်းခေါ်တော်မူကျမ်းစီတော်မူခြင်းအတိုင်းခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်ခတ်သိမ်းသောအရာလို့ပြောတဲ့အခါမှာခါတာရောခြူတာရောကောင်းတာရောမကောင်းတာရောအကုန်ပါတယ်နော်ခရိယန်သက်တာရဲ့အနှိမ့်အမြင့်အတက်အကျအတွေ့အကြုံတွေအားလုံးဒါတွေကိုဘုရားကသုံးပြီးတော့မှကျွန်တော်တို့အကျိုးကိုပြုစုတယ်ဘာအကျိုးလဲသားတော်နဲ့တူလာဖို့အကျိုးဒီနေ့ခရိယန်တော်တော်များများကယောမ8:28လောက်ကိုအလှုပ်အာဂုံဆောင်ပြီးတော့မှအရာကျင့်납ပီတိဖြစ်တယ်နီလန်ထဲမှာပဲကျွန်တော်တို့ကပြောနေတယ်ဖခင်သခင်ရဲ့ပန်းတိုင်ကိုကျွန်တော်တို့ကမမြင်ဘူးဗျဖခင်ရဲ့ပန်းတိုင်ကဘာလဲသားတော်နဲ့ပုံသဏ္ဍာန်တူလာဖို့ယောသတ်ကိုဖခင်သခင်ကဖခင်ရဲ့ချစ်ချင်းမြတ်တာပဲဖြစ်ဖြစ်အကိုရဲ့မုန်းတိမှုပဲဖြစ်ဖြစ်နော်ဘောတိဖာမိန်းမရဲ့မတရားဆွဆွဲမှုပဲဖြစ်ဖြစ်ဖလားတော်ဝင်ရဲ့မိယောမှုပဲဖြစ်ဖြစ်ဒါတွေကိုသုံးပြီးတော့မှနောက်ဆုံးယောသတ်ကိုဇာပနာတဖာနာဘွဲ့ဆိုတဲ့နော်အရင်တုန်းကသူများပေါ်မှာချီနှောင်တတ်တဲ့ယောသတ်သူများရဲ့အားနည်းချက်ကိုအဖေစီမှာပြောတတ်တဲ့ယောသတ်ဟာနောက်ပိုင်းမှာသူများအပြစ်တွေကိုခွင့်လွတ်နိုင်တဲ့ယောသတ်ပမာဏမပြုတ်တဲ့ယောသတ်ဖြစ်သွားအောင်ယောသတ်ရဲ့အတွင်းအသက်တာကိုဘုရားသခင်ကပုံသဏ္ဍာန်ပြောင်းလဲလိုက်တာဖြစ်တယ်အတွင်းအသက်တာပုံသဏ္ဍာန်ပြောင်းလဲခြင်းနဲ့သူအပြင်မှာလဲဇာဖနာတဖာနာဘ
ပွဲနဲ့ဟာလားတကယ်ကိုခန်းခန်းနားနားပြောင်ပြောင်ရောင်ရောင်နဲ့ရောတက်ကပွဲထွက်လာတာကျွန်တော်တို့တမန်ကျမ်းစာထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်ဒီနေ့ကျွန်တော်တို့အတက်တာအတွက်လည်းကျွန်တော်ဒီနေ့ပြောချင်တာပါတယ်မြင့်လာစွာသောတောင်ပေါ်မှာခရစ်တော်ဘုံထွန်းတောက်တယ်လို့ထိုအရှင်ကကဘာမြေကြီးပေါ်မှာယုံကြည်သူတယောက်ရဲ့အသက်တာနဲ့ကျွန်တော်အသက်ရှင်နေတဲ့ကာလမှာကျွန်တော်တို့အသက်တာအားဖြင့်ကျွန်တော်အသက်တာ၌လည်းဘုံထွန်းတောက်ခြင်းနဲ့ပုံကိုယ်တော်မြတ်တနည်းအားဖြင့်သူပုံတံပြောင်းလဲသလိုကျွန်တော်တို့ကိုလည်းပုံတံပြောင်းလဲဖို့အလိုတော်ရှိတဲ့ပုံကိုယ်တော်မြတ်ဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကျွန်တော်တို့ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး3နှစ်ကောအခန်းကြီး3ကျွန်တော်တို့ဗမာကျွန်တော်ကြည့်စီခြင်းလဲဆိုရင်အပိုင်ငယ်16မှာဆိုရင်သို့တော်လဲသခင်ဖျားထံတော်သို့ပြောင်းလဲသောအခါအမှတွေ့လိမ့်မယ်နော်သခင်ဖျားထံတော်သို့ပြောင်းလဲသောအခါနောက်အပိုင်ငယ်18မှာကြတော့ကျမ်းစာပါဆက်ပြီးဆိုငါတို့သည်ဘုံအသေးတော်တုဘုံအသေးတိုးပွား၍ပုံတရံတော်နှင့်အညီပြောင်းလဲခြင်းရှိရကြ၏အဲ့မှာပြောင်းလဲခြင်းတစ်မျိုးတွေ့ရတယ်ပထမပြောင်းလဲခြင်းကအထံတော်သို့ပြောင်းလဲခြင်းဒုတိယပြောင်းလဲခြင်းကသဒ္ဒံတော်သို့ပြောင်းလဲခြင်းအထံတော်သို့ပြောင်းလဲခြင်းဆိုတာအာဒံကနေခရစ်တော်၌အပေါင်ကနေအလင်းသေခြင်းကနေအသက်ရှင်ခြင်းစာတိုင်းရဲ့အာနာစက်ထဲကနေဘုရားသခင်အထံတော်သို့အဲ့ဒါကအထံတော်သို့ပြောင်းလဲခြင်းကဲတင်ချင်းရောက်တဲ့နေ့မှာအဲ့ဒါကချက်ချင်းဖြစ်သွားတာနှစ်ကော59နဲ့ချိန်ညှိပြီးပြောမယ်ဆိုရင်တော့လူမီဒီကခရစ်တော်၌ရှိလင်အသစ်ပြုပြင်သောတရားဝါဆိုတာအထံတော်သို့ပြောင်းလဲခြင်းဖြစ်ပါတယ်။ဟောင်းသောအရာတို့သည်ပြောင်းလဲပြီးခတ်သိမ်းသောအရာအသစ်ဖြစ်တဲ့ကြတော့ metamorphosis ပြောင်းလဲမှုဖြစ်စဉ်အဲ့ဒါကတော့လိပ်ပြာဘောက်ဖက်ကနေလိပ်ပြာဖြစ်တဲ့ဖြစ်စဉ်နောက်တနည်းပြောမယ်ဆိုလို့ရှိရင်တော့နှစ်ကော18အရာဆိုရင်တော့သဒ္ဒံတော်သို့ပြောင်းလဲခြင်းဖြစ်ပါတယ်အထံတော်သို့ပြောင်းလဲဖို့ကတော့ဧဝံဂေလိသတင်းစကားကိုယုံလိုက်တာနဲ့ချက်ချင်းအထံတော်သို့ပြောင်းလဲနိုင်တယ်ဒါပေမဲ့သဒ္ဒံတော်သို့ပြောင်းလဲဖို့ကတော့ဘောင်းကင်ဖြစ်တဲ့နေ့ကနေချီဆောင်ခြင်းနေ့ရဲ့အထိတရွေ့ရွေ့တဖြည်းဖြည်းတရွေ့ရွေ့တက်လန်းနေရမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဟုတ်ပြီဆိုကျွန်တော်ဆက်ကြည့်အောင်ခရစ်တော်ဟာမြင့်လာစွာသောတောင်ပေါ်မှာဘုံထွန်းတောက်တယ်လို့တနည်းအားဖြင့်ပုံတံပြောင်းလဲတယ်လို့အဲ့ဒီပုံတံပြောင်းလဲတဲ့ဘုံထွန်းတောက်တဲ့ဘုံကိုကျွန်တော်တို့ကိုလည်းထိုရှင်ဟာကယ်တင်ရှင်ရောက်တဲ့အချိန်ကနေစပြီးဝေမျှထားတယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး7အပိုင်ငယ်22ကနေ24ပဲဖတ်လိုက်ပါလုံလောက်ပါတယ်ကျွန်တော်ယောဟန်7:24မိဘာသာမိမိ22နဲ့23ကိုကျွန်တော်အိမ်အသီးသီးမှာပြန်ပြီးတော့မှကျမ်းစာလေ့လာတဲ့အခါမှာကျွန်တော်ဖတ်စီခြင်းပါတယ်အိုအဖကိုရောဒီဤကဘာမတီမရှိမီအကျွန်ုပ်ကိုချစ်၍အကျွန်ုပ်အားပေးတော်မူသောဘုန်းတော်ကိုအကျွန်ုပ်အားပေးတော်မူသောသူတို့သည်ရှုမြင်ရမည်အကြောင်းအကျွန်ုပ်ရှိရာအရ၌အကျွန်ုပ်နှင့်အတူရှိနေစေခြင်းငှာအကျွန်ုပ်အလိုရှိပါ၏ယေရှုတင်နဲ့ထိုသို့သောဘုန်းကိုယုံကြည်သူများအားအရှင်ရှုဝေမျှထားတယ်ဟာလေလုယာဘယ်အချိန်ကနေစလဲကယ်တင်ခြင်းရောက်တဲ့အချိန်ကနေစတာဖြစ်ပါတယ်ဘာလို့ကျွန်တော်ပြောရလဲဆိုရင်တစ်သက်နှစ်အပိုင်ငယ်6ကနေ7တစ်ချက်လောက်ဖတ်ကြည့်ရအောင်တစ်သက်နှစ်အပိုင်ငယ်6ကနေ7ယေရှုခရစ်တော်ဟာဧဝံဂေလိတရားအားဖြင့်ကျွန်တော်တို့ကိုသူ့ရဲ့ဘုန်းတော်ထဲကိုနိုင်ငံတော်ထဲကိုခေါ်ဆောင်တဲ့ပုဂ္ဂိုလ်တော်မြတ်ဖြစ်ပါတယ်ညီအကိုတို့ငါတို့သည်ပင်ပန်းစွာလှုပ်ဆောင်၍ကြိုးစားအထောက်ကြောင်းကိုသင်တို့မှတ်မိကြ၏သင်တို့တွင်တယောက်ကိုမျှမနှောက်ယှက်ခြင်းငှာငါတို့သည်နေညလှုပ်ဆောင်လျက်ဖျားသခင်၏ဧဝံဂေလိတရားကိုသင်တို့အားဟောပြောကြ၏မိမိနိုင်ငံတော်နှင့်ဘုန်းတော်ထဲသို့သင်တို့ကိုခေါ်သွင်းတော်မူသောဖျားသခင်နှင့်အထိုက်အလျောက်သင်တို့သည်ကျင့်ဆောင်စေခြင်းရပြီအထူးသဖြင့်အပိုင်ငယ်7မှာပါတယ်အပိုင်ငယ်10မှာမိမိနိုင်ငံတော်နှင့်ဘုန်းတော်ထဲသို့သင်တို့ကိုခေါ်သွင်းတော်မူသောဖျားသခင်ဟာလေလုယာဧဝံဂေလိသတင်းစကားကိုကြားတဲ့နေ့မှာယေရှုခရစ်တော်ဘုရားသူ့ဘုန်းတော်ထဲကိုကျွန်တော်တို့ကိုခေါ်ဆောင်ပါတယ်သူ့ဘုန်းတော်ကိုကျွန်တော်တို့ကိုဝေမျှတယ်ကျမ်းစာထဲမှာကျွန်တော်ကြည့်မယ်ဆိုရင်ထွက်မြောက်ဝါ24အပိုင်ငယ်7:18ပြီးထွက်မြောက်ဝါ24အပိုင်ငယ်ထွက်မြောက်ရာ34အပိုင်ငယ်29ကနေ35ကျမ်းစာမှာဖတ်ပါနဲ့တော့ဖျားသခင်ဘ
ဘုံတော်ချင်းခွေရာတိနောင်တောင်ပေါ်ကိုတက်သွားတဲ့မောရှေတိနာတောင်ပေါ်ကပြန်ဆင်းလာတဲ့အခါမှာမောရှေရဲ့မျက်နှာအရေးထွန်းပတဲ့အတွက်ကြောင့်ဣသရေလမျိုးတွေကမောရှေမျက်နှာကိုမကြည့်နိုင်တဲ့အတွက်ကြောင့်မောရှေကမျက်နှာဖုံးအောက်ထားရတယ်ပြောချင်တာပါလေဖျားဘုံတော်ထဲကိုဝင်ရောက်သွားသောမောရှေသည်ဖျားသခင်ရဲ့ဘုံတော်ရဲ့အယောင်အဝါဟာသူ့အသက်တာမှာထင်ဟပ်နေတာဖြစ်တယ်တနည်းအားဖြင့်ဖျားဘုံတော်ဝေမျှမှုအရတာကိုမောရှေခံစားရတာဖြစ်တယ်ကဲဓမ္မသစ်မှာတော့တမန်တော်65အဲ့ဒါလေးဖတ်ကြည့်ရအောင်တမန်တော်65တထေဖန်ရဲ့အသက်တာတမန်တော်ဝတ္ထုခန်းကြီး6ပိုက်ငယ်15လွတ်တော်၌ထိုင်လျက်ရှိသောသူအပေါင်းတို့သည်တထေဖန်ကိုစိတ်ကြည့်ရှုလျင်သူ၏မျက်နှာသည်ကောင်းကင်တမန်၏မျက်နှာကဲ့သို့ဖြစ်သည်ဟုထင်မှတ်ကြ၏ယေရှုတင်တဲ့ယေရုရှလင်မြို့အသင်းတော်ရဲ့သင်းထောက်လူကြီးတဦးဖြစ်ခဲ့ဘူးတဲ့တထေဖန်ဟာနောက်ပိုင်းမှာဓမ္မဝန်ဆောင်တဦးအနေနဲ့အမှုတော်မြတ်ထဲမှာသူပါဝင်လာတာဖြစ်ပါတယ်အဲ့လိုပါဝင်လာတဲ့အခါမှာတမန်တော်ဝတ္ထုခန်းကြီး6မှာသူဘာတွေ့ရလဲဆိုရင်ကျွန်တော်ကျမ်းစာပြန်ဖတ်ပြချင်ပါတယ်အဲ့မှာထိုအခါလိဘေရတိန်အပေါင်းအသင်းဝင်သောသူမှစ၍ကုရနေပြည်သားအာလေဇနုပြည်သားကိလိကိပြည်သားအာရှိပြည်သားအမျိုးတို့သည်ထ၍တထေဖန်နှင့်ညင်းခုန်ခြင်းကိုပြုစဉ်တွင်နောက်အပိုင်းငယ်15မှာလွတ်တော်၌ထိုင်လက်ရှိသောသူအပေါင်းတို့သည်နောက်ပိုင်းတထေဖန်ဟာအေမဂလိဝေငှရင်းနဲ့ဆက်ဆောကျွန်တော်ပြောခဲ့တဲ့ဟလာပုံကိုယ်တွေနဲ့ညင်းခုန်မှုတွေဖြစ်ပြီးတော့မှလွတ်တော်ရောက်သွားတယ်အဲ့ချိန်မှာတထေဖန်ရဲ့မျက်နှာကိုကြည့်တဲ့အခါမှာကောင်းကင်တမန်မျက်နှာကဲ့သို့ဖြစ်တယ်ကျွန်တော်ဆိုအယောင်ဝါထွန်းလင်းတောက်ပတဲ့အနေထားတနည်းအားဖြင့်မဆိုရင်တထေဖန်အသက်တာမှာဖယားရဲ့ဘုံတော်ထင်ဟပ်တာဖြစ်တယ်နော်နောက်တမန်တော်ဝတ္ထုခန်းကြီး9ကျွန်တော်ဘယ်လောက်ကြည့်စီခြင်းအပိုင်ငယ်55တမန်တော်9 55သူသည်လည်းတန်ရှင်းသောဝိညာဉ်တော်နှင့်ပြည့်သည်ဖြင့်ကောင်းကင်သို့စိတ်ကြည့်မျှော်၍ဖျားသခင်၏ဘုန်းတော်ကို၎င်းဖျားသခင်၏လက်ရတော်ဘက်၌ယေရှုရပ်နေသည်ကို၎င်းမြင်လျင်တထေဖန်ဟာဧဗင်ဂေလိဝေငှတဲ့အချိန်သူ့ရဲ့တစ်ဖက်မှာရှိတဲ့ဟာလာယူဒဘာသာဝင်တဲ့သူတွေနဲ့ထိတ်တိုက်တွေ့နေတဲ့အချိန်မှာပင်လင်ကောင်းကင်မှာရှိတဲ့ဖခင်ရဲ့ဘုန်းတော်နဲ့ခမဲတော်ရဲ့ညာဘက်မှာမတ်တရနေတဲ့အရှင်ရှိကိုသူမြင်တွေ့ခွင့်ရခဲ့တယ်။အဲ့ဒီမြင်တွေ့ခြင်းနဲ့အတူအပိုက်ငယ်59-60မှာမဖတ်ပါနဲ့တော့သူ့ကိုမြို့ပြင်ထုတ်ပြီးကြောက်ခဲနဲ့ပေါက်နေတဲ့အချိန်မှာပင်တထေဖန်ဟာဘာလုပ်လဲသူ့ကိုကြောက်ခဲနဲ့ပေါက်တဲ့သူတွေအတွက်သူဆုတောင်းပေးတယ်။အဲ့ဆုတောင်းချက်ကြောက်ပဲနောက်ပိုင်းမှာပေါလုအနေနဲ့အမှုတော်မြတ်ထမှာဘုရားသခင်အကြီးအကျယ်အသုံးပြုလာတဲ့ရှောလုဆိုတဲ့ပုဂ္ဂိုလ်ပြောင်းလဲဖို့ဖြစ်သွားတာဖြစ်ပါတယ်ကျွန်တော်ဒီကနေပေးချင်တဲ့သတင်းစကားကပါလေခရစ်တော်ရဲ့ဘုန်းတော်ဟာယခုနေ့ရဲ့ကာလမှာမိတ်ဆွေနဲ့ကျွန်တော်မောရှေနဲ့တထေဖန်ကဲ့သို့တစိတ်တစ်ပိုင်းကျွန်တော်တို့ခံစားခွင့်ရှိတာဖြစ်ပါတယ်ခံစားခွင့်ရှိတယ်တစိတ်တစ်ပိုင်းကျွန်တော်အသက်တာမှာတစိတ်တစ်ပိုင်းကောင်းကင်သားတစ်ယောက်ကဲ့သို့တော့တရားမှာတရားတော့ဖြစ်အောင်မှာမဟုတ်စောစောကခရစ်တော်ဘုံထွန်းတောက်တဲ့နေရာကိုရောက်လာတဲ့ဟာလာနောက်ပိုင်းမှာကျွန်တော်ပြောမှာပါမောရှေနဲ့အေလိယလို့တော့ကျွန်တော်တရားမှာတရားကောင်းကင်သားတစ်ယောက်လို့တော့ကျွန်တော်တို့ဖြစ်အောင်မှာမဟုတ်ဒါပေမဲ့မြေကြီးပေါ်မှာအသွေးသားခန္ဓာကိုယ်နဲ့ရှိနေတဲ့အခုလိုအခိုက်အတန့်ကာလမှာပင်နေနော်ကျွန်တော်တို့ကိုဘုံတော်ထဲခေါ်သွင်းထားတဲ့ခရစ်တော်ယေရှုဖခင်ရဲ့မာဇာမှုကြောင့်ကျွန်တော်တို့ဒီလေအသင်းတော်ခေတ်ကာလမြေကြီးအသက်တာမှာမောရှေကဲ့သို့တထေဖန်ကဲ့သို့ကျွန်တော်တို့အသက်တာမှာဖခင်သခင်ရဲ့ဘုန်းတော်ထင်ရှားခြင်းကိုပတ်ဝန်းကျင်မှာရှိတဲ့သူတွေမြင်တွေ့နိုင်တယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းနဲ့ဒါကြောင့်အသင်းတော်ခေတ်ကာလမှာတော့ဖခင်ယေရှုခရစ်တော်ရဲ့ဘုန်းတော်ကိုကျွန်တော်တို့က partially တစိတ်တသေးသားတစိတ်တစ်ပိုင်းခံစားခွင့်ရှိတာဖြစ်ပါတယ်ဒါပေမဲ့ထာဝရကာလမှာတော့အပီးအပိုင်ကျွန်တော်တို့ခံစားခွင့်ရမှာဖြစ်ပါတယ်ဟာလေလုယာကဲနှစ်ကော48ဖတ်ကြည့်ရအောင်နှစ်ကော48ထင်ရှားသောအရာတို့သည်ခဏတာတည်၍မထင်ရှားသောအရာတို့သည်အစဉ်အမြဲတည်ကြောင်းကိုငါတို့သည်ထောက်လျက်ထင်ရှားသောအရာတို့ကိုမကြည့်မမှတ်ဘဲမထင်ရှားသောအရာတို့ကိုကြည့်မှတ်ကြစဉ်အခါယခုခဏခံရ၍ပေါ်ပါသောဆင်းရဲခြင်းဒုက္ခသည်အတိုင်းထက်အလွန်ကြီးမြတ်လေးလံသောနေဆထာဝရဘုံအတရီကိုငါတို့အဖို့ဖြစ်စေတတ်၏ဟုတ်ပြီဒီမှာလည်းရှင်ပေါလုကပြောထားပါတယ်လောလောဆယ်လောကမှာကျွန်တော်ရင်ဆိုင်ခံစားနေရတဲ့
ပေါ့ပါတဲ့ဆင်းရဲဒုက္ခတွေဟာတနေ့သောအခါမှာသာရကာလရောက်တဲ့အခါမှာလေးလံတဲ့နှိစ္စသာရဘုံအသေးဖြစ်သွားမယ်လို့သူကဖော်ပြတာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုံကြီးပါစေဆိုလိုချင်တာပါလေခရိယန်ဖြစ်လို့ယုံကြည်သူဖြစ်လို့ဧဝံဂေလိတရားကြောင့်ဟိုတနေ့ကကျွန်တော်ပြောသလိုငါကြောက်၎င်းဧဝံဂေလိတရားကြောင့်၎င်းကျွန်တော်တို့ဆင်းရဲဒုက္ခတွေအသင်းတော်ခေတ်ကာလမှာခံစားရမယ်ဆိုရင်ထိုဆင်းရဲဒုက္ခများဟာသာရကာလမှာဘုံအသေးရည်နဲ့ပြန်လဲချင်းခံရမယ့်အရာတွေဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲတစ်ပေ1 6ခွန်နှစ်ကောလေးဆက်ရှင်နဲ့ဆိုလိုရင်းအတူတူပဲဖြစ်ပါတယ်တစ်ပေ1 6ခွန်အရေးကျူ၍စုံစမ်းခြင်းကိုခံနိုင်တော်လဲပျက်စီးတတ်သောရွှေကိုစစ်ကြောစုံစမ်းခြင်းထက်သင်တို့ယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာသည်တာ၍မြတ်သည်နှင့်ယေရှုခရစ်ပေါ်ထွန်းတော်မူသောအခါအချီးအမွမ်းဂုဏ်အသရေဘုံအာနုဘော်အလို့ငှာဖြစ်မည်အကြောင်းအထူးထူးအပြားပြားသောစုံစမ်းနှောက်ယှက်ခြင်းကိုခံရသောအကြောင်းရှိလျင်သင်တို့သည်ယခုခဏခံရ၍ဝမ်းနည်းတော်လဲအထက်ဆိုခဲ့ပြီးသောကျေးဇူးတော်ကိုထောက်၍ရှင်လန်းသောစိတ်ရှိကြ၏ဒါကြောင့်ဆင်းရဲဒုက္ခဆိုတာအသွေးသားခန္ဓာကိုယ်နဲ့ကဘာပေါ်မှာနေထိုင်တဲ့အခုလိုအခိုက်အတန့်ကာလမှာခဏလေးပဲခံရမယ့်အရာဖြစ်ပါတယ်ဒီခဏလေးခံရတဲ့အရာတွေအတွက်သာရကာလမှာအမြဲတမ်းဘုရားသခင်ကျွန်တော်တို့ကိုအပိုင်ပေးမဲ့ဘုံအသေးကိုကျွန်တော်တို့ပြန်လည်ခံစားရမှာဖြစ်ပါတယ်ဘုရားရှင်နာမသားကြီးပုံကြည်ပါစေဒါကြောင့်မြင့်လစွာသောတောင်ပေါ်မှာပုံတံပြောင်းလဲတဲ့တနည်းအားဖြင့်ဘုံထွန်းတောက်တဲ့ခရစ်တော်ဟာသူ့ဘုံတော်ကိုဘောင်းကန်းဖြစ်တဲ့နေ့ကနေစပြီးကျွန်တော်တို့ကိုဝေမျှထားပါတယ်အသင်းတော်ခေတ်ကာလမှာတစိတ်တဒေသခံစားခွင့်ရှိနေတော်ညာလဲချီဆောင်သိမ်းဆဲခြင်းခံပြီးတဲ့နောက်ပိုင်းမှာတော့ကျွန်တော်တို့အပြည့်အဝအပိုင်စားကျွန်တော်တို့ခံစားမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဒီနံပါတ်1ခေါင်းစဉ်ကိုကျွန်တော်အဆုံးသတ်ပြီးတော့နံပါတ်3ခေါင်းစဉ်ကိုကျွန်တော်တို့သွားဖို့ဖြစ်ပါမယ်နံပါတ်3ခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်ပုံတံပြောင်းလဲရာသို့ရောက်ရှိလာသူများနံပါတ်1ပုံတံပြောင်းလဲသောနေရာတာဘောတောင်နံပါတ်1နံပါတ်2ပုံတံပြောင်းလဲသောပုဂ္ဂိုလ်အရှင်ယေရှုဖခင်ကိုယ်တော်တိုင်နံပါတ်3ပုံတံပြောင်းလဲရာသို့ရောက်လာသောသူများမာကုအခန်းကြီး9ပိုက်ငယ်4တစ်ချက်လောက်ကျွန်တော်ကြားနာကြည့်အောင်မောရှေနှင့်အေလိယသည်ထင်ရှား၍ယေရှုနှင့်အတူစကားပြောလျက်ရှိ၏အမှဘာတွေ့ရလဲမောရှေနှင့်အေလိယမောရှေနှင့်အေလိယဟုတ်ပြီနော်ဒါကြောင့်ခရစ်တော်မြင့်လွှတ်စွာသောတောင်ပေါ်မှာရောက်နေတဲ့အခါမှာဓမ္မဟောင်းတန်ရှင်းသူနှစ်ဦးဖြစ်တဲ့မောရှေနဲ့အေလိယဟာအရှင်ယေရှုသည်ရောက်လာပြီးအရှင်ယေရှုနဲ့စကားပြောတယ်ဆိုတာကျွန်တော်တို့တမန်ကျမ်းစာမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်မောရှေနဲ့အေလိယဟူသောလူနှစ်ယောက်တို့သည်ဘုံအသေးနှင့်ထင်ရှား၍ကျွန်တော်ဆက်ပြီးတော့မှအဲ့ဒီစာသားလေးပြန်ဖတ်ပြချင်ပါတယ်ဘုံအသေးနှင့်ထင်ရှား၍သူကဘာဆက်ပြောလဲဆိုရင်စကားပြောလဲရှိကြ၏ကဲသူတို့ဘာအကြောင်းပြောတာလဲကျွန်တော်တို့ဆက်ကြည့်ရအောင်နော်လုကာအခန်းကြီးကျွန်တော်ဗမာကြည့်စီခြင်းလဲဆိုရင်အခန်းကြီး9ပိုက်ငယ်31လုကာ9:31မှာမောရှေနဲ့အေလိယအရှင်ယေရှုနဲ့ပြောတဲ့အကြောင်းအရာရှိပါတယ်ကိုရောနှင့်အတူဆွေးနွေးလျက်ယေရုရှလင်မြို့၌စုတေတော်မူမည်အကြောင်းအရာကိုပြောကြ၏ယေရုရှလင်မြို့၌စုတေတော်မူမည်အကြောင်းအရာကိုပြောကြ၏ဒါကြောင့်ဒီယေရုရှလင်မြို့မှာစုတည်တဲ့အကြောင်းကိုပြောတယ်ဆိုတဲ့တမန်ကျမ်းစာရဲ့ဖော်ပြချက်ဟာရှင်လုကာခရစ်ဝင်ကျမ်းတစ်ကျမ်းထဲမှာပဲကျွန်တော်တွေ့ရတဲ့အရာဖြစ်ပါတယ်။မာသဲမှာမပါဘူး။မာကုမှာမပါဘူး။နော်ဒါကြောင့်ကျွန်တော်ဆက်ရှင်းပြခြင်းတယ်။မောရှေကဘာကိုဆိုလိုလဲဆိုရင်မောရှေကပြည့်ညတ်တရားကိုကိုးစားပြုတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။မောရှေကအေလိယကတော့ prophet များကိုကိုးစားပြုတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ကျွန်တော်ကျမ်းစာထဲမှာတွေ့ရမယ်လေမောရှေရဲ့ကျမ်း prophet တို့ရဲ့ကျမ်း၌ဖော်ပြထားတဲ့ခရစ်တော်အကြောင်းဆိုတာကျွန်တော်လုကာ24:44မှာကျွန်တော်တွေ့ရလိမ့်မယ်ဒါမောရှေသည်ပညာတရားကိုကိုးစားပြုသောပုဂ္ဂိုလ်ဖြစ်ပြီးတော့အေလိယကတော့ prophet များကိုကိုးစားပြုတဲ့ပုဂ္ဂိုလ်ဖြစ်တယ်နောက်တနည်းပြောမယ်ဆိုရင်မောရှေသည်တေလက်နဲ့ဘုံတော်ဝင်စားတဲ့သူဖြစ်ပြီးတော့အေလိယကတော့ရှင်လက်နဲ့ဘုံတော်ဝင်စားတဲ့သူဖြစ်ပါတယ်ကဲသူတို့ဘာတွေပြောနေလဲဆောစောကတော့ယေရုရှလင်မြို့၌စုတေမိအကြောင်းအရာကိုပြောကြ၏အင်္ဂလိပ်ကျမ်းစာမှာကျွန်တော်ကြည့်တဲ့အခါမှာ speaking of the going out of him လို့ပြောပါတယ်အမှ going out Greek ကျမ်းစာမှာတော့ exodon
Exodus ဆိုတာအင်္ဂလိပ်မှာတော့ Exodus မောရှေနဲ့အေလိယကခရစ်တော်နဲ့ဘာအကြောင်းလာပြောလဲဆိုရင်ထွက်မြောက်ရာအကြောင်းမြန်မာကျမ်းစာမှာတော့စုတိမိအကြောင်းတကယ်တော့ going out of him ခရစ်တော်ရဲ့ထွက်မြောက်ရာအကြောင်းကိုသူတို့လာပြီးဆွေးနွေးတယ်ဘာလို့လဲဆိုရင်ဒီခရစ်တော်လာတွေ့တဲ့မောရှေပဲဖြစ်ဖြစ်အေလိယပဲဖြစ်ဖြစ်ဒီပုဂ္ဂိုလ်နှစ်ယောက်လုံးဟာ Exodus experience လို့ပြောတဲ့ထွက်မြောက်ရာအတွေ့အကြုံကိုကောင်းကောင်းခံစားတဲ့သူတွေဖြစ်ပါတယ်မောရှေကတော့ဘာထွက်မြောက်ရလဲအဲဂုတ်တုတိုင်းပြည်မှာကျွန်ခံနေရတဲ့ဣသရေလလူမျိုးတွေကိုအဲဂုတ်တုကျွန်ခံရာကနေ Exodus ထွက်မြောက်စေတဲ့ပုဂ္ဂိုလ်ထုတ်ဆောင်တဲ့ပုဂ္ဂိုလ်ဖြစ်တယ်မောရှေကလည်းထွက်မြောက်ရာအမှုအရာကိုလှုပ်ဆောင်ခဲ့ဘူးတဲ့အောင်မြင်စွာလှုပ်ဆောင်ခဲ့ဘူးတဲ့ပုဂ္ဂိုလ်ဖြစ်တယ်အေလိယကြတော့ဓမ္မရာဇဝင်တတိယဆောင်အခန်းကြီး7 18 19ကျွန်တော်ဖတ်ကြည့်တဲ့အခါမှာတွေ့ရမယ်အေလိယကတော့ဒီဣသရေလရှင်ဘုရင်အာဟတ်နဲ့သူ့ဇနီးသည်ဖြစ်တဲ့ယေဇဗေလမိဖုရားကြောင့်ဣသရေလမျိုးတွေကဘာလဖုရားကိုကိုးကွယ်နေတယ်ရုပ်ထုစင်သူကိုးကွယ်နေတယ်အဲ့လိုမှားယွင်းတဲ့ကိုးကွယ်မှုအောက်ကနေရုပ်ထုကိုးကွယ်မှုအောက်ကနေအေလိယကဣသရေလလူမျိုးတွေကိုထုတ်ဆောင်တဲ့ထွက်မြောက်စေတဲ့ပုဂ္ဂိုလ်ဖြစ်တယ်ကျွန်တော်ပြောချင်တာမောရှေလည်းဣသရေလလူမျိုးကိုထုတ်ဆောင်တာပဲကျွန်ခံရအနေထားကနေအေလိယလည်းဣသရေလလူမျိုးကိုထုတ်ဆောင်တာပဲမှားယွင်းတဲ့ကိုးကွယ်မှုအောက်ကနေအလားတူပဲခရစ်တော်လည်းတလောကလုံးမှာရှိတဲ့အာဒံ၌ရှိတဲ့အပြစ်သားတွေကိုထုတ်ဆောင်တာပဲဘယ်ကလဲအပြစ်ငရဲတုတ်တိမဟုတ်အပြစ်ဒဏ်ဆင်ခြင်းကထုတ်ဆောင်တာဒါကြောင့်ခရစ်တော်ထက်ထွက်မြောက်ရာအတွေ့အကြုံရှိထားပြီးသားပုဂ္ဂိုလ်နှစ်ယောက်ကသူတို့ရဲ့ထွက်မြောက်ရာအတွေ့အကြုံတွေကိုအရှင်ယေရှုကိုလာပြောပြရင်းနဲ့သူတို့ဆွေးနွေးနှီးနှောနေတာဖြစ်တယ်မကြခင်ခရစ်တော်ကယေရုရှလင်မြို့မှာအသေးခံခြင်းအဖြစ်ထွက်မြောက်ရာဟလာကဘာလုံးဆိုင်ရာထွက်မြောက်ရာကိစ္စကြီးကိုသူအကောင့်ထဲပေါ်တော့မှာအဲ့ဒီအတွက်ကြောင့်ထွက်မြောက်ရာအတွေ့အကြုံရှိတဲ့သူနှစ်ယောက်ကအရှင်ယေရှုနဲ့လာတွေ့ဆုံစကားပြောပြီးအရှင်ယေရှုကိုလာပြီးတော့မှဘယ်လိုခေါ်မလဲဘယ်လိုခေါ်မလဲသူတို့အားပေးတာလည်းဖြစ်နိုင်တယ်နောက်ပြီးတော့မှသူတို့ရဲ့အတွေ့အကြုံတွေကိုလာပြီးပြောပြတာလည်းဖြစ်နိုင်တယ်နော်အဲ့ဒါကျွန်တော်တွေ့ရမှာဖြစ်ပါတယ်ဆိုတော့ဒါကြောင့်ပြန်ပြောမယ်ဆိုရင်ပုံတရံပြောင်းလဲရာသို့ရောက်လာတဲ့သူကနှစ်ယောက်ရှိပါတယ်တစ်ယောက်ကမောရှေဖြစ်ပါတယ်တစ်ယောက်ကအေလိယဖြစ်ပါတယ်သူတို့နှစ်ယောက်လုံးဟာအရှင်ယေရှုနဲ့အရှင်ရှုမကြခင်ဖြတ်တန်းရတော့မယ်အတွေ့အကြုံမျိုးကိုသူတို့ကအတိတ်ကာလကဖြတ်တန်းပြီးသားဖြစ်ပါတယ်ဒါပေမဲ့သူတို့ရဲ့အတွေ့အကြုံကတော့အရှင်ရှုလောက်တော့မကျေပြန့်ပါဘူးအရှင်ရှုကတော့ကမ္ဘာလုံးဆိုင်ရာကယ်တင်ခြင်းအမှုကိုအရှင်ရှုကပြုမဲ့သူဖြစ်ပါတယ်သူတို့ကတော့ဒေသန္တရဆိုင်ရာကယ်တင်ခြင်းအမှုတွေကိုအတိတ်ကာလတုန်းကပြုခဲ့တဲ့အမှုဖြစ်ပါတယ်မောရှေတို့အေလိယတို့ရဲ့ကယ်ထုတ်ခြင်းအမှုဟာကာယပိုင်းဆိုင်ရာနဲ့အများကြီးဆက်ပေမဲ့အရှင်ရှုရဲ့ကယ်လွတ်ခြင်းအမှုကတော့ဝိညာဉ်တွေအသက်ဝိညာဉ်တွေငရဲသွားမဲ့ကိစ္စကနေကယ်လွတ်တဲ့အမှုဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲကျွန်တော်နံပါတ်၄ချက်တစ်ချက်ကိုကျွန်တော်ကြည့်အောင်နံပါတ်၄ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်တက်ထားလဲဆိုရင်ပုံတံပြောင်းလဲခြင်းကိုမြင်တွေ့ရသူများပုံတံပြောင်းလဲသောနေရာတာပေါ်တောင်ပုံတံပြောင်းလဲသောပုဂ္ဂိုလ်ယေရှုခရစ်တော်ဘုရားကိုယ်တိုင်ပုံတံပြောင်းလဲရာသို့ရောက်ရှိလာတဲ့ဧည့်သည်တော်လေးလို့ပြောမှာပါနော်ကောင်းကင်ကနေကောင်းကင်နိုင်ငံရောက်ထားပြီးသားတန်ရှင်းသူနှစ်ဦးရောက်လာတယ်မောရှေနဲ့အေလိယအခုကပုံတံပြောင်းလဲခြင်းအဖြစ်အပျက်ကိုဘေးကနေပရိသတ်အနေနဲ့မြင်တွေ့ရတဲ့ပုံကိုယ်တွေမာကု9ပိုင်းငယ်2တစ်ချက်လောက်ဖတ်ကြည့်အောင်6ရက်လွန်သောအခါယေရှုသည်ပေတရုယာကုပ်ယောဟန်တို့ကိုခေါ်၍အခြားသူမပါဘဲမြင့်လှစွာသောတောင်ပေါ်တွင်စိတ်ကြွယ်ရာအရက်သို့ဆောင်ကြွတော်မူ၏သူတို့ရှေ့၌ထိုးခြားသောအစင်းအယောင်နှင့်ပြည့်စုံသည်ဖြစ်၍ယေရှုတင်တဲ့ပုံတံပြောင်းလဲခြင်းကိုမြင်တွေ့ရသူတွေကတော့ကျမ်းစာရဲ့ဖော်ပြချက်အရမာကု9အပိုင်ငယ်2အရပေတရုရဲ့ဇေဗေဒဲရဲ့သားနှစ်ယောက်ဖြစ်တဲ့ယာကုပ်နဲ့ယောဟန်တို့ပဲဖြစ်ပါတယ်ကျန်တဲ့တပည့်တော်9ယောက်ကတော့မြင့်လှစွာသောတောင်ပေါ်မှာမပါလာဘဲနဲ့တောင်အောက်မှာကြံခဲ့တာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ပုံတံပြောင်းလဲခြင်းကိုမြင်တွေ့ရတဲ့သူတွေကတော့ပေတရုရဲ့ယာကုပ်ရဲ့ယောဟန်ရဲ့ဖြစ်ပါတယ်နော်ဆိုတော့သူတို့ရဲ့အနေအထားလေးကိုကျွန်တော်တစ်ချက်လောက်ကြည့်စေချင်တယ်ပုံတံပြောင်းလဲခြင်းကိုမြင်တွေ့ခဲ့ရတဲ့ဒီတပည့်တော်3ဖော်ပေါ့တမန်တော်3ပါးရှင်လုကာဖြစ်ဝင်ကျမ်းအခန်းကြီး9မှာကျွန်တော်ကြည့်ရအောင်နော်အပိုက်ငယ်28ကနေခဏလေးနော်
လူကာကိုဟိုနေ့မှကြည့်လိုက်ပါကျွန်တော်တို့အပိုက်ငယ်30နဲ့နှစ်ဖတ်ပေးပါလူကာကို32 ပေတရုနှင့်သူ၏အဖော်တို့သည်မျက်စိလေးလံသဖြင့်တငိုက်ငိုက်ရှိကြ၏နိုးသောအခါဘုံအတရီတော်ကို၎င်းကိုရောနှင့်ရက်နေသောလူနှစ်ယောက်ကို၎င်းမြင်ကြ၏ ယေရှုတင်တဲ့လူကာကို28မှာထို့သောမိန့်တော်မူသည့်နောက်ရှေ့ရက်လောက်လွန်သောအခါယေရှုသည်ပေတရုယောဟန်ယာကုပ်တို့ကိုခေါ်၍ဆုတောင်းခြင်းကတောင်ပေါ်သို့တက်ကြွသဖြင့်ခရစ်တော်ကဆုတောင်းဖို့တောင်ပေါ်တက်တယ်ဒါပေမဲ့တော့3ယောက်ကိုလည်းခေါ်သွားတယ်ခရစ်တော်ကတော့ဆုတောင်းနေတယ်ဒါပေမဲ့တော့3ယောက်ကတော့ဘာဖြစ်နေလဲငိုက်မီးအိပ်ပျော်နေတယ်ကျမ်းစာမှာတော့မျက်စိလေးလံသဖြင့်ငိုက်ငိုက်တငိုက်ငိုက်ရှိကြ၏လို့ပြောပါတယ်အလားတူအဖြစ်ကိုဘယ်အချိန်မှပြန်တွေ့ရလဲဂေသရှမန်ဥယျာဉ်မှာအရှင်ရှုဆုတောင်းနေတဲ့အချိန်မှာလဲအရှင်ရှုနဲ့အတူပါလာတဲ့တပည့်တော်တွေကအလားတူပဲတငိုက်ငိုက်ဖြစ်နေတယ်ဆိုတာကျွန်တော်တို့တွေ့ရအောင်မှာဖြစ်ပါတယ်ဆိုတော့အရှင်ရှုကဆုတောင်းနေတဲ့တပည့်တော်တွေကအိမ်ငိုက်နေတယ်နော်ဒီတပည့်တော်3ဖော်ဟာအထူးသဖြင့်တော့ပေတရုနဲ့ယောဟန်ပေါ့ယာကုပ်ကတော့အသင်းတော်သမိုင်းအရာသူကစောစောစီးစီးနော်တမန်တော်ဝတ္ထုခန်းကြီး7ပိုက်ငယ်2မှာဟေရုအဂရိပရဲ့ဓာတ်နဲ့ကွပ်မျက်ခြင်းကိုခံလိုက်ရတဲ့အတွက်ကြောင့်ယာကုပ်ကတော့ခရစ်တော်ရဲ့ဘုန်းတော်ကိုမြင်ခဲ့ရတဲ့အကြောင်းကိုသူကသက်သေခံခွင့်သူမရခဲ့ဘူးဒါပေမဲ့အဲ့ချစ်တဲ့ဘက်တော်3ဖော်ထဲကဘုန်းတော်ဒီအသင်းတော်ရဲ့အစကနဦးမှာဘုန်းတော်မဝင်စားဘဲနဲ့နောက်ပိုင်းမှာသာမာတုရအနေနဲ့ဘုန်းတော်ဝင်စားတဲ့ပေတရုနောက်ပိုင်းမာတုရမဖြစ်ဘဲနဲ့ဒီတမယိုးကြနော်ဒီအမှက်ကြွေကြွေတွေပဲခေါ်ရမှာပေါ့အသက်ကြီးမှဘုန်းတော်ဝင်စားတဲ့ယောဟန်တို့ကတော့ခရစ်တော်ရဲ့ဘုန်းတော်အကြောင်းကိုသူတို့ကသက်သေခံခွင့်ရခဲ့တယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကဲပေတရုဘုန်းတော်အကြောင်းကိုသက်သေခံတာကိုနှစ်ပေခန်းကြီး1အပိုင်းငယ်16ကနေ18ကျွန်တော်ကြည့်ရအောင်နှစ်ပေ1 16ကနေ18မှာဒီဟုတ်ပြီဖတ်ပေးပါငါတို့သခင်ယေရှုခရစ်၏တကိုးတော်ကို၎င်းကြွလာတော်မူခြင်းကို၎င်းသင်တို့အားကြားပြောသောအခါငါတို့သည်ပရိယေနှင့်ပြင်ဆင်သောဒဏ္ဍာရီစကားကိုမလိုက်ဘုံအာနုဘော်တော်ကိုကိုယ်တိုင်မြင်သောသူဖြစ်ကြ၏ဟုတ်ပြီဘုံအာနုဘော်တော်ကိုကိုယ်တိုင်မြင်သောသူဖြစ်ကြ၏ဟာလေလုယဆက်ဖတ်ပေးပါအဘယ်သို့နည်းဟုမူကားဤသူသည်ငါနှစ်သက်မြတ်နိုးရာငါ၏ချစ်သားပေတည်းဟုသောအသံတော်သည်ထူးမြတ်သောအယောင်အဝါတော်ထဲကထိုသခင်တို့ရောက်သောအခါခမဲတော်ဖျားသခင်အထံတော်မှဂုံအတရီဘုံအာနုတော်ဘောကိုခံရတော်မူ၏ကောင်းကင်ကရောက်လာသောထိုအသံတော်ကိုငါတို့သည်တန်ရှင်းသောတောင်ပေါ်မှာသခင်ဖျားနှင့်အတူရှိသောအခါကြားရကြ၏ယေရှုတင်တယ်တကယ်တော့ပေတရုကမဿဲ7မာကု9လူကာ9မှာမြင်းလာစာသောတောင်ပေါ်မှာအရှင်ရှုဘုံထွန်းတောက်တဲ့အဖြစ်အပျက်ကိုသူ့ရဲ့ဩဝါဒစာထဲမှာသူ့ရဲ့စာဖတ်ပိဋကကိုပြန်လည်ပြီးတော့မှသက်သေခံဖော်ပြနေတာဖြစ်ပါတယ်။ဒါတွေကဒန္တာရီစကားတွေမဟုတ်ဘူး။ပုံပြင်တွေမဟုတ်ဘူးအိမ်မက်တွေမဟုတ်ဘူး။ပကတိငါရဲ့အသွေးသားမျက်စိနဲ့ငါတက်အပ်မြင်ခဲ့တယ်ဆိုတဲ့အကြောင်းကိုသူကပြန်ပြီးသက်သေခံတာဖြစ်ပါတယ်။ကဲယောဟန်ရဲ့ဖော်ပြချက်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး1ပိုက်ငယ်14နှုတ်ကပတ်တော်သည်လည်းလူစားတိအဖြစ်ခံယူ၍ဂျေဇုတော်နှင့်၎င်းသစ္စာတော်နှင့်၎င်းပြည့်စုံလျက်ငါတို့တွင်တည်နေတော်မူသည်ဖြစ်၍ခမဲတော်၌တပါးတည်းသောသားတော်ဤဘုံကဲ့သို့သူဤဘုံတော်ကိုငါတို့သည်မြင်ရကြပြီသူဤဘုံတော်ကိုငါတို့သည်မြင်ရကြ၏ကျွန်တော်ယုံကြည်ပါတယ်ရှင်ဟန်ခရစ်ဝင်ကျမ်းခန်းကြီး1ပိုက်ငယ်14ကိုချစ်တော်မူသောတပည့်တော်ယောဟန်ရေးသားနေတဲ့အချိန်မှာမြင်းလစွာသောတောင်ပေါ်ကအဖြစ်ဖြစ်မြင်းလစွာသောတောင်ပေါ်ကမြင်ကွင်းကိုသူပြန်လဲပြီးတော့မှသူ့ရဲ့မျက်စိထဲမှာမြင်ရောင်နေမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ပြောချင်တာကပုံတရံပြောင်းလဲခြင်းကိုမြင်တွေ့ရတဲ့သူတွေကတော့ပေတရုမြင်တွေ့ပါတယ်၊ယာကုပ်မြင်တွေ့ပါတယ်၊ယောဟန်မြင်တွေ့ပါတယ်၊၃ယောက်မြင်တွေ့ပါတယ်။တစ်ယောက်ကတော့စောစောစီးစီးဘုံတော်ဝင်စားသွားတဲ့အတွက်ကြောင့်ဩဝါဒစာတွေလည်းတစ်စောင်မှသူမရေးသားခဲ့တယ်လို့သူ့ရဲ့ဘုံတော်မြင်တွေ့တဲ့သက်သေခံချက်ကိုကျွန်တော်တို့21ရာစုမှာကျွန်တော်တို့မမြင်တွေ့ခွင့်ကျွန်တော်မရလိုက်ဘူးဖြစ်ပါတယ်ဒါပေမဲ့ဟလာအချိန်တော်ကြာကြာအမှုတော်မြတ်ထဲမှာပါဝင်ခွင့်ရပြီးမာတုရအနေနဲ့ခေါ်တော်မူခြင်းခံခဲ့ရတဲ့ပေတရုသူ့ရဲ့ဩဝါဒစာမှာဖော်ပြခဲ့တယ်မာတုရအဖြစ်နဲ့သေဆုံးတာမဟုတ်ဘဲနဲ့တမယိုးကြအသက်ကြီးမှဘုန်းတော်ဝင်စားသွားတဲ့ယောဟန်ကလည်းသူ့ရဲ့ဟလာခရစ်ဝင်ကျမ်းထဲမှာဖော်ပြတာကိုကြည့်ချင်းအားဖြင့်ဘုန်းတော်မြင်တွေ့ခဲ့ရတဲ့သူတွေကတော့
ပေတုယာကုပ်ယောဟန်3ယောက်ဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဒါဆိုကျွန်တော်နောက်ဆုံးခေါင်းစဉ်ကိုကျွန်တော်သွားရအောင်နောက်ဆုံးခေါင်းစဉ်ကတော့ကျွန်တော်တို့အတွက်လက်တွေ့ကျင့်သုံးစရာတွေပါတဲ့အရာပဲဖြစ်ပါတယ်နံပါတ်5ချက်တစ်ချက်ဖြစ်ပါတယ်နံပါတ်5ချက်တစ်ချက်ကိုကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်ပုံသဏ္ဍာန်ပြောင်းလဲခြင်းမှပေးသောသတင်းစကားများအခုခရစ်တော်မြင့်လွှတ်စွာသောတောင်ဆိုတဲ့တာဘောတောင်ပေါ်မှာခရစ်တော်တက်ပြီးတော့မှခရစ်တော်ထူးခြားသောအစဉ်သဏ္ဍာန်ပြောင်းလဲတယ်တနည်းအားဖြင့်ပုံသဏ္ဍာန်ပြောင်းလဲတယ်ဘုံထွန်းတောက်တယ်ကိုရောင်ဝါပြောင်းလဲတဲ့အဖြစ်ဖြစ်တဲ့ဒီဘာခေါ်မလဲဖြစ်စဉ်ကနေကျွန်တော်ရဲ့နေ့စဉ်အသက်တာအတွက်ဝိညာဉ်ပိုင်းဆိုင်ရာမှာရရှိစရာသင်ခန်းစာတွေရှိပါတယ်ကျွန်တော်သင်ခန်းစာ၄ခုလောက်ကျွန်တော်ပြောမယ်၃ချက်ကတော့အပေါင်းသဘောဆောင်ပြီးတော့မှဆောင်ရန်ဖြစ်ပြီးတော့မှတစ်ချက်ကတော့ရှောင်ရန်ပေါ့အနှုတ်သဘောဆောင်တဲ့အရာဖြစ်ပါတယ်ဆိုတော့စောစောလေးကျွန်တော်ပြောပြီးခရစ်တော်ကတောင်ပေါ်တက်ပြီးမြင့်လာစွာသောတောင်ပေါ်တက်ပြီးဆုတောင်းတဲ့အခါမှာတပည့်တော်တွေကဟာလာမျက်စိလေးလံပြီးတန်ငိုင်းငိုင်းဖြစ်နေတယ်အိမ်ငိုင်းနေတယ်တပည့်တော်တွေသက်တာလည်းအံ့ဩစရာကောင်းတယ်ဗျခရစ်တော်ဆုတောင်းပါလို့ပြောရင်တပည့်တော်တွေကအမြဲတမ်းအိမ်ငိုက်တယ်ခရစ်တော်ကညင်ဝစ်စွာနေပါလို့ပြောရင်တအိမ်ထဲကဓာတ်ထုတ်ပြီးဓာတ်ဆွမ်းပြတာတပည့်တော်တွေရဲ့အလေးအထားဖြစ်ပါတယ်။ကျွန်တော်လည်းဒီနေ့နေ့စဉ်ခရစ်ယာန်သက်တာကိုရှောက်လန်းတဲ့အခါမှာဖယားသခင်ကျွန်တော်တို့ကိုဖြစ်စေခြင်းနဲ့တိုင်ပင်ကိုက်ကျွန်တော်တို့ကတုတ်ပြန်လှုပ်ရှားလှုပ်ဆောင်တတ်ဖို့အမတန်မှအရေးကြီးပါတယ်။ဖယားသခင်ရွေးဆိုရင်ကျွန်တော်ရွေးဖို့လိုတယ်။ဖယားသခင်ရက်ဆိုရင်ကျွန်တော်ရက်ဖို့လိုတယ်။ဓမ္မောင်းကာလိုက်အဆွေးလူမျိုးတွေလိုပေါ့။မိုးတိမ်ရွေးရင်ရွေးတယ်။မိုးတိမ်ရက်ရင်ရက်တယ်။မိုးတိမ်ကတနေရာမှာအကြာကြီးရက်ရင်လည်းသူတို့ရက်တယ်။အဲ့နေရာဒီဘလို့အနေထားပဲဖြစ်ဖြစ်သူတို့ရက်တယ်။ကဲသူတို့ရောက်နေတဲ့နေရာဒီဘလောက်ပဲကောင်းမွန်ပါလိမ့်စီမိုးတိမ်ကရက်တူတူလေးတွင်မှရွေ့ရင်မိုးတိမ်ရွေ့ရင်သူတို့ရွေ့တယ်ဒါဣသရေလလူမျိုးတွေရဲ့တက်ချခြင်းတက်ချီခြင်းအားလုံးဟာမိုးတိမ်ရဲ့ရွေ့လျားမှုနဲ့ရက်တက်မှုပေါ်မှာမူတည်တာဖြစ်တယ်ဒါကျွန်တော်ခရိယန်အသက်တာဆိုတာကိုယ့်ရဲ့ဆုံးဖြတ်ချက်ကိုယ့်ရဲ့စီမံကိန်းနဲ့သွားဖို့ဆိုတာထက်ကိုယ့်ပေါ်မှာဘုရားသခင်ထားတဲ့ဘုရားရဲ့သတ်မှတ်ချက်ဆုံးဖြတ်ချက်ဘုရားရဲ့စီမံကိန်းထဲမှာဘုရားရဲ့သတ်မှတ်ချက်စီမံကိန်းတွေကိုနားလေသဘောပေါက်ခြင်းနဲ့အတူကျွန်တော်တို့ဟန်ချက်ညီစွာလိုက်ပါရမယ်အသက်တာဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဟုတ်ပြီတပည့်တော်တွေမျက်စိလေးလံပြီးတော့မှတန်ငိုင်းငိုင်းဖြစ်နေတယ်ကျွန်တော်မြင်ပါတယ်အဲ့ချိန်မှာဟာလာအရှင်ရှုဘုံထွန်းတောက်တယ်ကျွန်တော်ကြည့်ရအောင်နော်ရှင်မာကုကိုကျွန်တော်ပြန်သွားရအောင်မာကု9ကိုကျွန်တော်အတူတကွကျွန်တော်ပြန်ကြည့်ရအောင်အပိုင်ငယ်နှစ်ဖတ်ပေးပါမာကု9နှစ်6ရက်လွန်သောအခါယေရှုသည်ပေတရုယာကုပ်ယောဟန်တို့ကိုခေါ်၍အခြားသူမပါဘဲမြင့်လှစွာသောတောင်ပေါ်တွင်စိတ်ကွယ်ရာအရက်သို့ဆောင်ကြွတော်မူ၏သူတို့ရှေ့၌ထူးခြားသောအစင်းအယောင်နှင့်ပြည့်စုံသည်ဖြစ်၍ယေရှုတင်တဲ့သူတို့ရှေ့၌အဲ့ဒါလေးကိုတစ်ချက်မှတ်ထားစေချင်တယ်ကဲရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး9ကိုကျွန်တော်ကြည့်ရအောင်အပိုင်ငယ်29ဖတ်ပေးပါဆုတောင်းတော်မူစဉ်တွင်မျက်နှာတော်သည်ထူးခြားသောအစင်းအယောင်ရှိ၍အဝတ်တော်လည်းပြောင်ပြောင်လက်လက်ဖြူ၏ဟုတ်ပြီဆုတောင်းနေရင်းနဲ့မာကုကတော့သူကအနှစ်ချုပ်ထားတာသူတို့ရှေ့တွင်လို့ပြောတဲ့အတွက်ကြောင့်တပည့်တော်တွေပြူးပြဲပြီးကြည်နေတဲ့အချိန်မှာအရှင်ရှုဘုံထွန်းတောက်တယ်လို့ထင်ကောင်းထင်သွားတယ်တကယ်တော့မဟုတ်ဘူးခရစ်တော်ကတောင်ပေါ်တက်ဆုတောင်းတယ်တပည့်တော်တွေကဘေးနားမှာအိမ်ငိုက်နေတယ်အဲ့အချိန်မှာခရစ်တော်ကဆုတောင်းနေရင်းနဲ့ဘာဖြစ်လဲမျက်နာတော်ဟာထူးခြားတဲ့အစင်းအယောင်ရှိပြီးတော့မှအဝတ်တော်ဟာလည်းပြောင်ပြောင်လက်လက်ဖြူတယ်အဲ့အချိန်မှာမောရှေနဲ့အေလိယဆိုတဲ့လူနှစ်ယောက်ဟာဟလာဘုံအသေးထင်ရှားပြီးတော့မှခရစ်တော်နဲ့ဆွေးနွေးနေတယ်ဒါလေးကိုမျက်စိထဲမှာမြင်စေချင်တယ်ခရစ်တော်ကကိုယ်အယောင်ဝါပြောင်းလဲပြီးဘုံထွန်းတောက်ပြီးပုံသဏ္ဍာန်ပြောင်းလဲနေတဲ့အချိန်မှာမောရှေနဲ့အေလိယကလည်းဘုံထင်ရှားခြင်းနဲ့အရှင်ရှုရှိတဲ့နယ်ပယ်ထဲကိုရောက်လာတယ်အဲ့ချိန်မှာတပည့်တော်တွေဘာလုပ်နေလဲပေတုနဲ့သူအပေါင်းပေါ်တို့ဒီမျက်စိလေးလံ၍တန်ငိုင်းငိုင်းရှိကြသူတို့တပည့်တော်တွေကအိမ်ငိုက်နေတာခရစ်တော်ရဲ့မောရှေရဲ့အေလိယရဲ့ကဆွေးနွေးပြောဆိုနေတယ်တပည့်တော်တွေကဒီမှာတန်ငိုင်းငိုက်ဖြစ်နေတယ်အဲ့ဒီအချိန်မှာကျမ်းစာကပြောလဲနိုးသောအခါဘုံအသေးတော်ကို၎င်းကိုတော်နှင့်ရပ်နေသောသူနှစ်ယောက်တို့ကို၎င်းမြင်ကြ၏အစအဆုံးမြင်တာမဟုတ်ဘူးနော်ကျွန်တော်နားလေတလောက်တော့သူတို့အိမ်ငိုင်းနေတန်ငိုင်းငိုင်းဖြစ်နေတဲ့အချိန်မှာကျွန်တော်ထင်ပါတယ်ဟိုမှာကိုအယောင်ဝါပြောင်းလဲပြီး
လာဘုံတော်ထွန်းတောက်တဲ့အခါမှာပတ်ဝန်းကျင်တစ်ခုလုံးကလင်းလက်ပါလိမ့်မယ်အဲ့ချိန်မှာအဲ့အလင်းရောင်ကလည်းအိမ်ငိုက်နေတဲ့သူတို့ရဲ့အရှိမထင်ဟပ်ပါလိမ့်မယ်အဲ့ချိန်မှာသူတို့ဖြတ်ခနဲ့လက်နိုးလိမ့်မယ်လက်နိုးတော့ပတ်ဝန်းကျင်မှာလင်းတာကိုသူတို့မြင်လိုက်တယ်ခရစ်တော်ကိုလည်းမြင်တယ်မောရှေနဲ့အေလိယကိုလည်းမြင်တယ်ဒီမှာလည်းကျွန်တော်ဝမ်းသာစရာကောင်းတဲ့အရာတစ်ခုကျွန်တော်ဖော်ပြချင်တယ်ခရစ်တော်ဘုံထွန်းတောက်တဲ့အဝိုင်းအဝန်းနယ်ပယ်ထဲမှာနယ်ပယ်အနီးအနားမှာနယ်ပယ်ထဲမှာပေတရုတို့၃ယောက်ရောက်သွားတဲ့အခါမှာအထူးသဖြင့်ပေတရုပေါ့ကျန်တဲ့၂ယောက်ကတော့ကျမ်းစာကတော့မဖော်ပြဘူးနော်ပေတရုကပဲစကားပြောတာဘာလို့ပေတရုကဒီခေတ်လိုမျိုးဟလာကျွန်တော်တို့ဓာတ်ပုံတွေလည်းမရှိဘူးဗျာပကြီးလည်းကျွန်တော်ပကြီးပညာလည်းဒီလောက်ထွန်းကားမှာမဟုတ်ဘူးနော်နောက်ကျွန်တော်ဗီဒီယိုတွေရုပ်ရှင်တွေလည်းမရှိသေးဘူးဆိုတော့ဒါကမစ္စတာမောရှေဖြစ်ပါတယ်ဒါကတော့မစ္စတာအေလိယဖြစ်ပါတယ်ဘယ်သူမှပုံနဲ့တကွမှတ်တမ်းမတင်ထားတဲ့ခေတ်ကာလဒါပေမဲ့အံ့ဩစရာကောင်းတယ်နော်ဘုံတော်ထဲမှာပေတရုရောက်နေတဲ့အချိန်မှာမိတ်ဆက်ပေးစရာမလိုဘဲနဲ့သူဒီမောရှေသူဒီအေလိယဆိုတာပေတရုကအလိုလိုသဘောပေါက်တာဖြစ်ပါတယ်ဟာလေလုယာဒါကောင်းကင်နိုင်ငံရောက်တဲ့တနေ့ကျရင်ဒီလိုခံစားချက်မျိုးဒီလိုအတွေ့အကြုံမျိုးကိုမိတ်ဆွေကကျွန်တော်တို့ကခံစားရမှာဖြစ်ပါတယ်ခြေဆောင်ချင်းလာပြီးလို့ထာဝရကောင်းကင်ဘုံကိုကျွန်တော်တို့ဝင်စားတဲ့အခါမှာဘုရားသခင်ရဲ့ထာဝရဘုံတော်ထဲကိုကျွန်တော်တို့ရောက်ရှိသွားတဲ့အချိန်မှာဘာဖြစ်မယ်ထင်လဲနော်ကျွန်တော်တို့ခေတ်အဆက်ဆက်တန်ရှင်းသူတွေကိုကျွန်တော်တို့မြင်တာနဲ့ဒါရှောလမုန်ဒါမောဒါဝိတ်နော်ဒါကတော့အေလိရှဲဒါကတော့ဟလာအိမ်ပေါ်ထက်ကနေပြုတ်ကျပြီးအိမ်ငိုက်ပြီးတော့မှဆုံးပါသွားတဲ့ဥတ္တခုဒါကတော့အချုပ်သမဒေါကာဒါကတော့လေးတရားဒါကတော့ရိုဒါကျွန်တော်တို့ဘယ်သူမှမိတ်ဆက်ပေးစရာမလိုဘူးကျွန်တော်တို့ကဒက်ခနဲ့ကျွန်တော်သိမှာဘာလို့သိမှာလဲဘုံတော်ကြောင့်နော်ဒါမှကျွန်တော်ပြောချင်တာကဒီဘုံထွန်းတောက်တဲ့အဖြစ်အပျက်တစ်ခုလုံးကိုပေတရုတို့ကအစအဆုံးမျက်ဝါးထင်ထင်မြင်တယ်လို့ဆိုတာထက်မောရှေနဲ့အေလိယကောင်းကင်ပြန်တက်သွားခံနည်းလေးကျွန်တော်ထင်တယ်မောရှေနဲ့အေလိယကိုပြန်မပြောက်ခင်နောက်ဆုံးမိနစ်နောက်ဆုံးစက္ကန့်လို့အချိန်လေးမှာပေတရုကကျွန်တော်ထင်တယ်ဖြတ်ခနဲသူမှီယုံလေးမှီလိုက်တဲ့အနေအထားမျိုးဖြစ်ပါတယ်နော်ဒါကိုသူတွေးလိုက်တာဆိုတော့ဘာလို့တောက်လျှောက်သူကအိမ်ငိုက်နေတာအဲ့လိုတွေးတဲ့အခါမှာသူဘာပြောလဲသူပြောတာနှစ်ချက်ရှိပါတယ်နော်မာကုအခန်းကြီးကိုပိုက်ငယ်9နော်ကာကြီးပိုင်းမှာသူဘာပြောလဲထိုအခါပေတရုကအရှင်ဖျားဤအရက်၌နေပွဲကောင်းပါ၏ဟုတ်ပြီတွေးလိုက်မယ်နော်ဤရက်၌နေပွဲကောင်းပါ၏ဟာလေလုယာကျွန်တော်ပြောပြပြီလေဒါတော်မှဘုံထွန်းတောက်တဲ့ဖြစ်စဉ်ဘုံထွန်းတောက်တာတနာရီကြာလား2နာရီကြာလားကျမ်းစာတော့မှတ်တမ်းမတင်ထားဘူးသေချာတာကတော့နိုးသောအခါလို့ပြောတဲ့အတွက်ကြောင့်ပေတရုမနိုးခင်ကတည်းကမြင်းလာစာတော်တောင်ပေါ်မှာအရှင်ရှုကဘုံထွန်းတောက်ပြီးသားပေတရုဘုံထွန်းတောက်တာကိုမြင်တဲ့အချိန်ဒီခရစ်တော်ဘုံထွန်းတောက်တဲ့အချိန်တစ်ခုလုံးနဲ့တိုင်းတာမယ်ဆိုရင်ကျွန်တော်ထင်တယ်အနည်းအကျဉ်းပဲဖြစ်တယ်အဲ့လောက်ခရစ်တော်ကိုရောင်ဝါပြောင်းလဲတဲ့အဖြစ်အပျက်အမိပိုင်းလေးဗျာအဆုံးသတ်ပိုင်းလေးကိုမြင်တာတော့မှပေတရုဘယ်လိုခံစားလဲဤအရက်တီနေပွဲကောင်းပါ၏တစ်ဖက်ကနေကြည့်မယ်ဆိုရင်လေကျမ်းစာကတော့ရောင်ရမ်းပြီးပြောတယ်အိတ်ချင်မူတူနဲ့ပြောလိုက်တဲ့ပုံစံမျိုးကဲဘယ်လိုပဲပြောအိတ်ချင်မူတူနဲ့ပဲပြောအဖျားစွပ်လေးမှီတာကိုအရသာရှိခံစားပြီးရပြောသေချာတာတစ်ခုကတော့ဟလာကျွန်တော်နံပါတ်ပထမပေါ့နံပါတ်9ရဲ့ပထမသတင်းစကားအပေါင်းသဘောဆောင်တဲ့သတင်းစကားကျွန်တော်ပေးချင်ပါတယ်အဲ့ဒါကတော့ပုံတံပြောင်းလဲမှုရှိသောအရက်သည်နေပွဲကောင်းသောအရက်ဖြစ်သည်ဟာလေလုယာတနည်းအားဖြင့်ပြောမယ်ဆိုရင်ဘုံထွန်းတောက်သောအရက်သည်နေပွဲကောင်းသောအရက်ဖြစ်တယ်ဝိညာဉ်ရဲ့သင်ခန်းစာကပါလေဒီနေရာမှာတော့ခရစ်တော်ပုံတံပြောင်းလဲမှုရှိတဲ့နေရာဖြစ်သောကြောင့်ပေတရုတို့အတွက်နေပွဲကောင်းတဲ့အရက်ဖြစ်တယ်အကယ်၍ဘုံတော်ထဲကိုခေါ်သွင်းခြင်းခံရတဲ့မိတ်ဆွေနဲ့ကျွန်တော်တို့ကိုယ်တိုင်ယောမ12ကပြောသလိုစိတ်နှလုံးကိုအသစ်ပြင်ဆင်ပြီးကျွန်တော်တို့ကိုယ်တိုင်ပုံတံပြောင်းလဲခြင်းရောက်မယ်ဆိုရင်လောကီပုံတံမဆောင်ဘဲနဲ့ဖခင်သခင်အလိုတော်အတိုင်းကျွန်တော်တို့လည်းဟာလာပုံတံပြောင်းလဲခြင်းရောက်မယ်ဆိုရင်ကျွန်တော်တို့ရှိတဲ့ပုံတံပြောင်းလဲသူတွေရှိတဲ့အရက်တိုင်းဟာပတ်ဝန်းကျင်အတွက်နေပွဲကောင်းတဲ့အရက်တွေဖြစ်မှာဖြစ်ပါတယ်ဟာလေလုယာဒါကြောင့်ပြန်ပြောမယ်ပုံတံပြောင်းလဲမှုရှိသောအရက်သည်နေပွဲကောင်းသောအရက်ဖြစ်သည်တနည်းအားဖြင့်ပြောမယ်ဆိုရင်ပုံတံပြောင်းလဲသူရှိရာအရက်သည်နေပွဲကောင်းသောအရက်ဖြစ်တယ်နောက်တစ်ချက်ကတော့
ပုံတံပြောင်းလဲသူအဖို့ရှိရာအရက်တိုင်းဟာနေပွေကောင်းတယ်ဟာလေလုယာတခါခါကျွန်တော်တို့ကပုံတံပြောင်းလဲသူရှိတဲ့အရက်မှာကျွန်တော်သွားနေချင်းတယ်ကိုယ်တိုင်ပုံတံပြောင်းလဲသူဖြစ်ဖို့စိတ်ဝင်စားပဲနဲ့ကိုကသာဇာတိပဂတိနဲ့အသက်ရှင်ပဲဗျာကိုပတ်ဝန်းကျင်မှာရှိတဲ့လူအားလုံးကိုဝိညာဉ်ပဂတိနဲ့အသက်ရှင်တဲ့ကောင်းကင်တမန်လေးများကဲသို့အသက်ရှင်တဲ့လူတွေကျွန်တော်ဖြစ်စေချင်တယ်ကိုကသာမကောင်းအောင်မကောင်းမယ်ကောင်းတဲ့လူနားမှာပဲကျွန်တော်တို့ကနေချင်တယ်ဒီနေ့ဘုရားသခင်ဖြစ်စေချင်တာအဲ့လိုမဟုတ်ဘူးเนาะဘုရားသခင်ဖြစ်စေချင်တာကမှန်ပါတယ်เนาะပုံတံပြောင်းလဲတဲ့သူရှိတဲ့အရာဟာနေပွေကောင်းတယ်လို့ကျွန်တော်ကိုယ်တိုင်ပုံတံပြောင်းလဲမယ်ဆိုရင်တော့ကျွန်တော်တို့ရှိတဲ့အရက်တိုင်းဟာလည်းနေပွေကောင်းမှာဖြစ်ပါတယ်ဟာလေလုယာအခုကဘာပေါ်မှာကျွန်တော်ကြည့်တဲ့အခါမှာတဖြည်းဖြည်းနဲ့ခရင်ဆိုးရုပ်လာတယ်အခုအစ္စရေးနိုင်ငံနဲ့အစ္စရေးနိုင်ငံမှာလည်းဒီပါလက်စတိုင်းတွေနဲ့ဘာဖြစ်လဲစစ်မက်ဖြစ်ပွားနေတယ်ဒုံးကျည်တွေနဲ့ပစ်ကြတယ်တိုက်တွေပြိုတယ်လူတွေသေတယ်အခုပါလက်စတိုင်းနေဆက်နာကိုဟလာအစ္စရေးစစ်သား9000ပို့လိုက်ပြီနော်ဒါပြောမယ်ဆိုရင်စစ်ဖြစ်တဲ့နေရာမှာဘယ်သူနေချင်မှာလဲနော်ကျွန်တော်တို့ကိုယ်တိုင်လည်းဖြစ်နိုင်တယ်ကျွန်တော်နေထိုင်ရာအရက်ဒေသမှာမငြိမ်မဝစ်ဖြစ်မှုတွေဟလာငွေကြေးဖောင်းပွားမှုတွေလားနော်ဒီလူအဖွဲ့အစည်းတစ်ဖွဲ့နဲ့တစ်ဖွဲ့ဟလာပုတ်တိုက်မှုတွေဖြစ်ပြီးတော့မှဟလာမငြိမ်းချမ်းတဲ့အခါမှာကျွန်တော်တို့လူသားပြည်ပါစဉ်းစားလဲဒါကျွန်တော်တို့လည်းကြောင်ကလေးတွေစိတ်တက်ပေါ့ကြောင်ဆိုတာအင်ရှင်နေမကောင်းရင်အင်ရှင်စီးပွားရေးကျဆင်းပြီးတော့မှသူ့ကိုအစားအသောက်ကောင်းကောင်းမကြွေးတော့ဘူးဆိုရင်ကြောင်ဆိုတဲ့တရဝါကမိမိနေထိုင်ရာအရက်ဒေသကိုစွန့်ခွာတတ်တယ်ခွေးကတော့အဲ့လိုမဟုတ်ခွေးကတော့မိမိရဲ့အရက်ဒေသဘလို့အရက်ဒေသပဲဖြစ်ဖြစ်ခွေးကတော့မိမိရဲ့သခင်မိမိရဲ့အိမ်မိမိရဲ့အရက်ဒေသပေါ်မှာသစ္စာရှိတယ်တခါကျွန်တော်လူသားပြည်ကိုနေထိုင်ရာပတ်ဝန်းကျင်မှာနော်ခရင်ဆွေးရုပ်တာကြီးကျွန်တော်ကြုံတဲ့အခါမှာကျွန်တော်ဘာလုပ်ချင်လဲကိုနေထိုင်ရာအရက်ဒေသကိုစွန့်ခွာပြီးတော့တရွာမပြောင်းသူကောင်းမပြစ်ဆိုတယ်လို့ကျွန်တော်တို့ကရေကြီးရာမျက်နှုရာနေရာတစ်ကိုကျွန်တော်တို့ကရွှေ့ပြောင်းဖို့ကျွန်တော်တို့ကြိုးစားတတ်တယ်ဒါကြောင့်ဒီနှုတ်ကပတ်တော်လေ့လာရင်းနဲ့ကျွန်တော်ဘာနားလည်လာလဲဆိုရင်ဒီနေ့ဘုရားသခင်သည်ကဘာပေါ်မှာနေချင်းစရာကောင်းတဲ့အရက်တွေကိုကျွန်တော်တို့ကိုရွှေ့ပြောင်းဖို့ဆိုတာထက်နေချင်းစရာမကောင်းတဲ့အရက်ဒေသမှာနေရအောင်တော့ကျွန်တော်တို့ကိုယ်တိုင်တန်ရှင်သောဝိညာဉ်တော်ရဲ့ပြုပြင်မှုအပြင်ပုံတံပြောင်းလဲမယ်ဆိုရင်ကျွန်တော်တို့နေထိုင်ရာအရက်တိုင်းဟာလောကစကားနဲ့ကျွန်တော်ပြောမှာဆိုခေါင်းဝင်ကိုဆန့်ကျွန်တော်ဘယ်နေရာမှာပဲနေကျွန်တော်တို့နေတဲ့နေရာတိုင်းဟာနေွယ်ကောင်းသောအရက်ဖြစ်မှာဖြစ်ဘုရားအဲ့ဒါလိုချင်တာဘုရားကနေွယ်ကောင်းသောအရက်ကိုယုံကြည်သူကိုရွှေ့ပြောင်းတာထက်ယုံကြည်သူကအသက်တာပြောင်းလဲပြီးတော့မှရှိတဲ့နေရာတိုင်းမှာနေတက်ထိုင်တက်တာရှင်ပေါလုပြောသလိုလေမွတ်သိချင်းလဲငါခံရတယ်ဟလာဝပြောချင်းလဲငါခံရတယ်ချမ်းသာချင်းလဲခံရတယ်ဆင်းရဲချင်းလဲခံရတယ်ဒါပေမဲ့အရရ၌ရှိသောအရာရာမှာရောင်ရဲသောစိတ်ရှိအောင်တော့ငါသင်မိပြီလို့ပြောတာရှင်ပေါလုကတောင်ကြကြပြားကြကြကျွန်တော်ဟိုတစ်ခေါက်တရားဟောတော့မှပြောသလိုပေါ့တမန်တော်ရှင်ပေါလုဟာမြင်းကောင်းပဲစီးတက်တဲ့လူမဟုတ်ဘူးမြင်းကောင်းကောင်းစီးတက်တဲ့သူတချို့ကမြင်းကအရန်လိန်မာနေတဲ့မြင်းမဟုတ်လို့ကျွန်တော်တို့ကကိုမြင်းကောင်းကောင်းစီးတက်တယ်ထင်တကယ်တော့မဟုတ်ဘူးမြင်းကောင်းကောင်းစီးတက်တဲ့လူဆိုတာမြင်းကောင်းကောင်းမြင်းဆိုးဆိုးမြင်းအမျိုးအစားနှမျိုးလုံးကိုစီးနိုင်တာမြင်းကောင်းပဲစီးတဲ့လူကတော့အရန်လိန်မာတဲ့မြင်းနော်လူပေါ်မှာအရန်နားလည်ပေးတဲ့မြင်းစီးရင်အဆင်ပြေတယ်ဒါပေမဲ့ဆိုးတဲ့မြင်းနဲ့တွေ့ရင်တော့သူကမြင်းပွားပြုတ်ကြမှာတရွတ်တိုက်ပါသွားမှာဒါကျွန်တော်ဒီနေ့ပြောချင်တာကချက်တော်ညီကောင်မောင်နှမတွေပုံတံပြောင်းလဲခြင်းကပေးတဲ့ပထမသတင်းစကားကတော့ပုံတံပြောင်းလဲမှုရှိတဲ့အရာဟာနေပွေကောင်းတယ်ဒါကြောင့်ပုံတံပြောင်းလဲသောသူရှိရာအရာဟာနေပွေကောင်းတယ်မိတ်ဆွေရှိရာအရာဟာသူတစ်ပါးအတွက်နေပွေကောင်းပြီလားဒါမှမဟုတ်လို့ရှိရင်လေမိတ်ဆွေကိုယ်တိုင်ပုံတံပြောင်းလဲသောကြောင့်မိတ်ဆွေရှိသောအရာတိုင်းဟာနေပွေကောင်းသောအရာဖြစ်ပြီလားမိတ်ဆွေပုံတံပြောင်းလဲရင်တော့မြန်မာပြည်သည်လေမိတ်ဆွေနဲ့ကျွန်တော်အတွက်နေပွေကောင်းသောအရာဟာလေလုယာမလေးရှားသည်လည်းအဖမ်းဆီးဘလောက်ကြမ်းကြမ်းနေပွေကောင်းသောအရာစင်ကာပူပဲဖြစ်ဖြစ်ထိုင်းပဲဖြစ်ဖြစ်ဘယ်နေရာမှာပဲနေဗျာနော်ကဘာပေါ်မှာရှိတဲ့မိသည့်နိုင်ငံ၌နေကျွန်တော်တို့ကိုယ်တိုင်စိတ်နှလုံးကိုအသစ်ပြင်ဆင်ပြီးပုံတံပြောင်းလဲမယ်ဆိုရင်တော့ကျွန်တော်တို့ရှိသောနေရာတိုင်းဟာကျွန်တော်တို့အတွက်နေပွေကောင်းသောအရာဖြစ်မှာဖြစ်ပါတယ်ဒါကြောင့်နေပွေကောင်းသောအရာကိုရွှေ့ပြောင်းတာထက်ကိုရှိသောအရာမှာပုံတံပြောင်းလဲပြီးနေတက်ထိုင်တက်တဲ့သူ
မိမိရှိတဲ့နေရာမှာအံဝင်ခွင်ကြနေတတ်တဲ့သူဖြစ်ဖို့အရေးကြီးတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ယုံကြည်သူဟာကောင်းသောနေရာကိုရွှေ့ပြောင်းဖို့ထက်ရှိသောနေရာအားကောင်းသောနေရာအဖြစ်ပြောင်းလဲသူဖြစ်ဖို့ဖခင်အလိုတော်ရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲနောက်တစ်ချက်ကြည့်ရအောင်မာကုအခန်းကြီး9အပိုက်ငယ်9ခခွေးပိုင်းကိုရောဖို့တဲတဆောင်မောရှိဖို့တဆောင်အေလိယဖို့တဆောင်တဲသုံးဆောင်ကိုအကျွန်ုပ်တို့စောက်လုပ်ပါရစေဟုရှောက်လေ၏ယေရှုတင်တယ်ဒီအပိုက်ငယ်9မှာပါတဲ့ကာကြီးပိုင်းကတော့အရန်ကောင်းပါတယ်အရန်ကောင်းတယ်ဤရက်ဒီနေဝယ်ကောင်းပါဤဆိုတာပေတုပြောတဲ့စကားအရန်ကောင်းတယ်ဒါပေမဲ့အပိုက်ငယ်9ရဲ့ခခွေးကိုင်းမှာပြောတဲ့ကိုရောအဖို့တဲတဆောင်မောရှေဖို့တဆောင်အေလိယဖို့တဆောင်ကြတော့လုံးဝမကောင်းတဲ့အရာဖြစ်ပါတယ်။ဘာနဲ့တူလဲဆိုရင်မာကု8မှာကျွန်တော်လေ့လာခဲ့တယ်လေ။ဟလာအရှင်ယေရှုကိုပေတုကဘာပြောလဲကိုတော်ဟာခရစ်တော်ဒီဟုသောဘုရားသခင်ရဲ့သားတော်လို့ပြောတယ်။မဿဲ16မှာဆိုရှီမုန်ဘာယောနာသင်သည်မင်္ဂလာရှိတယ်ဆိုပြီးချီးမွမ်းခံရတာ။ဒါပေမဲ့နောက်ပိုင်းမှာဘာပြောလဲ။ဤမှုဟာကိုတော်၌မရောက်စေရဘူးလို့ပြောတဲ့အခါမှာအချင်းရန်သူပထမစက္ကန့်မှာချီးမွမ်းခံရတဲ့ပေတရုဟာဒုတိယစက္ကန့်မှာပြစ်တင်ဆုံးမခံရတဲ့ပေတရုဖြစ်သွားတယ်။ဒီမှာလည်းဗာတွေ့ရလဲပထမပိုင်းကကြီးပိုင်းမှာဤရက်ဒီနေဝယ်ကောင်းပါ၏အရန်ကောင်းတဲ့စကားဒုတိယပိုင်းကတော့လုံးဝအနှုတ်သဘောဆောင်တာကိုရောအဖို့တဆောင်ဟာလာအေလိယဖို့တဆောင်မောရှေဖို့တဆောင်လို့ပြောတယ်တဲသုံးဆောင်စောက်မယ်ပေါ့ဗျာအဲ့လိုပြောတဲ့အခါမှာဘာကိုယဉ်ညွှန်းလဲအရှင်ယေရှုကိုမောရှေအေလိယနဲ့ပေတရုကဒန်းတူထားလိုက်တာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒုတိယပေးချင်တဲ့သတင်းစကားကဘာလဲဆိုရင်အရှင်ယေရှုကိုမိသူနှစ်မြဒန်းတူမထားပါနဲ့။နားရှိတော်သူမိသားကြားပါစေ။အရှင်ယေရှုဟာ preeminent ခရစ်တော်ဟာပြိုင်ဆန်ရှားတူနိုင်မမီပါလွန်ကောင်းမြတ်တဲ့ပုဂ္ဂိုလ်တော်မြတ်ဖြစ်တယ်။ preeminent သူက preeminent ဖြစ်တယ်သူ့ကိုဘယ်သူနဲ့မှညီမျှချင်းထိုးလို့မရဘူး။ခရစ်တော်ဟာကဘာပေါ်မှာဟာလာအယံကိုကောင်းမွန်တဲ့ဒိုင်လာနဲ့အတူတူပါပဲသွားပြောလို့မရခရစ်တော်နဲ့နှိုင်းရှင်လို့ရတဲ့ဟာလာအသွေးသားလူစားတိနဲ့လူသားဆိုတာကဘာပေါ်မှာတယောက်မျှမရှိပါကဘာပေါ်မှာဘလို့ကောင်းတဲ့သူတော်စင်ပဲဖြစ်ဖြစ်အရှင်ရှုနဲ့ညီမျှချင်းထိုးလို့မရအခုကသူကကိုရောဖို့တဲတဆောင်မောရှေဖို့တဆောင်အေလိယဖို့တဆောင်ဆိုတော့အရှင်ရှုရဲ့အရိုက်အရာကိုပေတရုကနှိပ်ချလိုက်တာဖြစ်တယ်နော်ဒါကြောင့်ကျွန်တော်ချိရအောင်ဒီခရစ်တော်ရဲ့ preeminent ဖြစ်ခြင်းကိုကောလောသဲဩဝါဒစာအခန်းကြီး1အပိုက်ငယ်15ကနေ19အတွင်းမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ခရစ်တော်ကဘယ်လို preeminent ဖြစ်လဲကျွန်တော်ကြည့်ရအောင်ထိုသားတော်သည်မျက်မြင်မရသောဖျားသခင်၏ပုံတံတော်ဖြစ်၏ဝိနည်းတတ္တဝါအပေါင်းတို့တွင်လည်းသားဦးဖြစ်တော်မူ၏အကြောင်းမူကားထိုသားတော်သည်ကောင်းကင်ပေါ်မြေကြီးပေါ်မှရှိသမျှသောယူပအရာအယူပအရာယာဇပလင်ဖြစ်စေအစိုးရခြင်းတကူဖြစ်စေအထွတ်အမြတ်ဖြစ်စေအာနာဆက်ဖြစ်စေခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူ၏ထိုသခင်အားဖြင့်၎င်းထိုသခင်ဖို့အလို့ငှာ၎င်းခတ်သိမ်းသောအရာတို့သည်ဖန်ဆင်းလျက်ဖြစ်ကြ၏သားတော်သည်လည်းခတ်သိမ်းသောအရာမဖြစ်မီဖြစ်တော်မူ၍ခတ်သိမ်းသောအရာတို့သည်တကိုးတော်အားဖြင့်သာတည်ကြ၏အသင်းတော်တည်းဟုသောကိုဤဦးကောင်းဖြစ်တော်မူ၏အရာရာ၌ထူးမြတ်ခြင်းဟာမူလအရင်ဖြစ်၍သေသောသူတို့တွင်သားဦးဖြစ်တော်မူ၏အကြောင်းမူကားခတ်သိမ်းသောပြည့်စုံခြင်းကိုသားတော်၌ကျင့်ဝတ်စေခြင်းဟာ၎င်းယေရှုတင်နဲ့ခရစ်တော်ရဲ့ဒီ preeminent လို့ခေါ်တဲ့တာလွန်တဲ့အရေးအချင်းတွေအပိုင်းငယ်15မှာနော်မျက်မြင်မရသောဘုရားသခင်ဤပုံတံတော်ဝိနည်းတော်အပေါင်းတို့မှာသားဦးပြီးလို့ရှိရင်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းတယ်ပြီးလို့ရှိရင်ခတ်သိမ်းသောအရာမဖြစ်မီဖြစ်တယ်အသင်းတော်ရဲ့ဦးခေါင်းအရာရာ၌ထူးမြတ်ခြင်းဤမူလအရင်သေသောသူတို့တွင်သားဦးဆိုပြီးတော့မှခရစ်တော်ရဲ့တုနိုင်မမီပြိုင်ဆန်ရှားတဲ့အနှစ်သာရတွေကိုကောလောသဲဩဝါဒစာကဖော်ပြထားတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ပြန်ပြောမယ်။ပုံသဏ္ဍာန်ပြောင်းလဲခြင်းကပေးတဲ့ပထမသတင်းစကားကတော့ပုံသဏ္ဍာန်ပြောင်းလဲသောသူရှိရာအရာသည်နေပွေကောင်းသောအရာဖြစ်သည်
ဒုတိယသတင်းစကားကတော့အရှင်ယေရှုကိုမိသူနှစ်မြတန်းတူမထားပါနဲ့ကဲတတိယသတင်းစကားကတော့ဘာလဲဆိုရင်ပေတရုကကိုရောဖို့တဲတဆောင်မောရှေဖို့တဆောင်အေလိယဖို့တဆောင်စောက်ပြရစီလို့ပြောချင်းအားဖြင့်ကျွန်တော်မြင်ပါတယ်သူတို့ကလည်း3ယောက်ဟိုကလည်း3ပါးဆိုတော့ကျွန်တော်မြင်ပါတယ်ပေတရု3ယောက်ထဲမှာပေတရုကတော့အရှင်ရှုကိုအလုတ်ကျွေးပြုမယ်မောရှေကိုတော့ယာကုပ်နော်အေလိယကိုတော့ဟာလာယောဟန်ဆိုပြီးသူတို့ခွဲတန်းချပါလိမ့်မယ်ခေါင်းဆောင်3ယောက်တပည့်3ယောက်ပေါ့ဗျာနော်ဆိုတော့ကျွန်တော်ပြောချင်တာပေတရုဒီဘုံထွန်းတောက်တဲ့အတွေ့အကြုံကိုမြင်တဲ့အခါမှာတောင်အောက်မှာကြံခဲ့တဲ့သူတို့ရဲ့လုတ်ဖော်ဆောင်ဘက်9ယောက်နဲ့တကွာပရိသတ်ကိုသူ့ခေါင်းထဲမှာမရှိတော့ဒီဘုံတော်ထဲမှာပဲသူနေချင်းတယ်နေချင်းတော့ကျွန်တော်အပြစ်လို့မပြောဘူးနော်ဒါပေမဲ့ဘုံတော်ထဲမှာနေဖို့ပြောမယ်ဆိုရင်တော့အချိန်မဟုတ်သေးဘူးနော်ဖယားသခင်ခိုင်းတဲ့အမှုတော်ဧဝံဂေလိတရားကိုဟောဖို့ညီကြီးစွန့်တိုင်အောင်ဟာသာသနာတကားတွေကိုဖွင့်ဖို့ပေတရုလောက်ရမယ့်ကိစ္စတွေကအများကြီးကြံသေးတယ်။ဒီကနေကျွန်တော်ပေးချင်တဲ့သတင်းစကားကပါလေ။တောင်ထိပ်ပေါ်ရှိခရစ်တော်ဤဘုံတကိုးမျိုးလိုချင်ပါကနေရန်အရက်မှခရစ်တော်ဤဆင်းရဲဒုက္ခမျိုးကိုဥစွာခံရပြီ။နားရှိတော်သူတွေကကြားပါစေ။ပေတရုကဘုံထွန်းတောက်တာကိုမြင်တဲ့အခါမှာအဲ့ဘုံထွန်းတောက်တဲ့အရက်မှာပဲနေချင်တော့တယ်။ तू မမားပါဘူးနော်။ဒါပေမဲ့တကယ်တော့ဘုရားသခင်ကဘာဖြစ်စေချင်တာလဲ။ဘုရားသခင်ဖြစ်စေချင်တာကဟုတ်ပြီ။တောင်ထိပ်ပေါ်မှာရှိတဲ့ဒီဘုံတကူမျိုးကိုအသက်တာမှာပိုင်ဆိုင်ခြင်းနဲ့ဆိုရင်အရင်ဆုံးတောင်အောက်မှာရှိတဲ့ဂျိုက်ဝမ်းထဲမှာသွားပြီးတော့မှခရစ်တော်ခံခဲ့တဲ့ဟာလာခရစ်တော်ခံမဲ့ဆင်းရဲဒုက္ခမျိုးကိုအရင်ဆုံးခံပါဆိုလို့ချင်းတာဘုံအသေးဆိုတာဆင်းရဲဒုက္ခကနေအသွင်ပြောင်းလာတဲ့အရာဖြစ်တယ်ဘုံအသေးဆိုတာဆင်းရဲဒုက္ခခံစားပြီးတဲ့နောက်ပိုင်းမှာပိုင်ဆိုင်ရမယ့်အရာတစ်ခုဖြစ်တယ်ဒါကြောင့်ထာဝရကာလမှာဘုံအသေးအချီးမွမ်းကျွန်တော်လိုချင်နေဆိုရင်တော့ခရစ်တော်ရဲ့နာမခရစ်တော်ရဲ့ဧဝံဂေလိတရားအတွက်ဆင်းရဲဒုက္ခတွေကိုကျွန်တော်တို့မရှောင်လွဲပါနဲ့မငင်းပယ်ပါနဲ့လို့ကျွန်တော်ဖော်ပြပေးခြင်းပါတယ်ဒါကြောင့်တောင်ထိပ်မှာရှိတဲ့ဘုံတကူအတွေ့အကြုံကိုမိတ်ဆွေထာဝရကာလမှာပိုင်ဆိုင်ခြင်းနဲ့ဆိုရင်တော့တောင်အောက်ဆင်းပြီးတော့မှဆင်းရဲတဲ့အတွေ့အကြုံဒီဟုသောအခုကျွန်တော်တို့ကောင်းကင်နိုင်ငံရောက်ရင်ဘုံတကူအတွေ့အကြုံလိုချင်တယ်ဆိုတော့အခုအသင်းတော်ခေတ်မှာဒီမြေကြီးပေါ်မှာအသွေးသားခန္ဓာကိုယ်နဲ့ရှိတဲ့ကာလမှာကျွန်တော်တို့ခရစ်တော်နီးတူခရစ်တော်ကဲ့သို့အဖိုးခါတွေပေးပြီးတဲ့ကာလဆင်းရဲဒုက္ခတွေခံပြီးတဲ့ကာလအမှုတော်မြတ်ထဲမှာပါဝင်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်စာတန်မာနရဲ့ဒသနကိုနားမယောင်မိပါစေနဲ့ဘုံဆင်းရဲဒုက္ခမပါတဲ့ဘုံအသေးရေကိုမမက်မောမိပါစေနဲ့ဆင်းရဲဒုက္ခကနေတဆင့်ပြောင်းလဲလာတဲ့ဘုံအသေးရေကိုဆွဲလန်းတော်သူမက်မောတော်သူဆင်းရဲဒုက္ခကနေပြောင်းလဲလာမယ်အသွင်ပြောင်းလာမယ်ဘုံအသေးရေကိုမြတ်နိုးတဲ့သူထိုဘုံသေးရေဘိုးလူကအသက်ရှင်တဲ့သူတွေဖြစ်ဖို့ကျွန်တော်ဖော်ပြပေးခြင်းပါတယ်ဒါကြောင့်တောင်ထိပ်ပေါ်မှာရှိတဲ့ခရစ်တော်ရဲ့ဘုံတကူမျိုးလိုချင်တယ်ဆိုရင်တော့အသင်းတော်ခေတ်ကာလအခုလိုနေ့ရက်ကာလမှာကျွန်တော်တို့နေ့ရအရက်တီးဟူသောဒီကဘာမြေကြီးပေါ်မှာခရစ်တော်နီးသူခရစ်တော်ကဲ့သို့ဆင်းရဲဒုက္ခတွေကိုကျွန်တော်တို့ဥစွာခံယူဖို့လိုတယ်တပည့်တော်တူးအနေနဲ့စစ်မှန်တဲ့အဖိုးခါတွေကျွန်တော်ပေးဖို့လိုတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲစက်ကြည့်အောင်မာကု9:8ဖတ်ပေးပါထိုအခါမိုးတိမ်သည်သူတို့ကိုလွှမ်းမိုး၍ဤသူသည်ငါဤချစ်သားပေတည်းသူဤစကားကိုနားထောင်ကြလော့ဟုမိုးတိမ်ကအတန်တော်ဖြစ်လေ၏ထိုခဏချင်းတွင်တပည့်တော်တို့သည်ပတ်လည်သို့ကြည့်ရှုလျင်မိမိတို့နှင့်အတူယေရှုတယောက်တည်းမှတပါအဘယ်သူကိုမျှမမြင်ကြယေရှုတင်တယ်ဆောစောပေတရုကမာကု9အပိုက်ငယ်9ခါခွေးပိုင်းမှာကိုရောဖို့တဲတဆောင်မောရှေဖို့တဆောင်အေလိယဖို့တဆောင်ပြောတယ်။ဟုတ်ဒီအပိုက်ငယ်9နဲ့10ရောက်လာတဲ့အခါမှာဘာဖြစ်သွားလဲ။မောရှေနဲ့အေလိယကွယ်ပြောက်သွားပြီးအရှင်ရှုတပါးတီးပဲကြံတယ်။အဲ့ကမှာခမဲတော်ဖခင်ကပြောလဲ။ဤသူကငါနှစ်သက်မြတ်လို့ရငါရဲ့ချစ်သားသူ့စကားကိုနားထောင်ပါ။ဆိုလိုချင်တာပါလေ။ပျောက်ကွယ်သွားနိုင်တဲ့မျက်မြင်အရာများပေါ်၌မရက်တည်ပဲနဲ့အရှင်ယေရှုရဲ့မပျောက်ပြတ်နိုင်တဲ့စကားတော်ပေါ်၌ကျွန်တော်တို့ရက်တည်ပြီးကျွန်တော်တို့အသက်ရှင်ဖို့ဖြစ်ပါတယ်။မှန်ပါတယ်မောရှေအေလိယကဘုရားသခင်ရဲ့ဟာလာပြန်လည်နေရာချခြင်းအဖြစ်သူတို့ရှိထားပြီးသားနေရာဖြစ်တဲ့ကောင်းကင်ကိုသူတို့ပြန်တက်သွားတာဖြစ်ပါတယ်။တနည်းအားဖြင့်ပြောဆိုမောရှေအေလိယကဘာကိုကျွန်တော်တို့ကိုမိမောင်းထိုးပြခြင်းလဲဆိုရင်ကဘာပေါ်မှာကျွန်တော်မျက်စိနဲ့မြင်လို့ရတဲ့အခွင့်အာဏာတွေနော်လောကကပေးတဲ့အယက်အရာတွေဘုံစည်းစိမ်တွေဆိုတာတနေ့ကျရင်ကွယ်ပြောက်မှာဖြစ်ပါတယ်။
နော်ဒါကိုကျွန်တော်တို့ဗမာလဲတွေ့နိုင်တယ်ဟေရှာ40အပိုက်ငယ်6ကနေ8တစ်ချက်လောက်ဖတ်ကြည့်ရအောင်ဟေရှာ40 6ကနေ8တဖန်ထိုအတန်ကဟစ်ကြော်လော့ဟုဆိုလျင်ငါကအဘဲအရာကိုဟစ်ကြော်ရမည်နည်းဟုမေးတော့လူမျိုးရှိသမျှသည်မြက်ပင်ဖြစ်၏လူမျိုး၏ဘုံရှိသမျှသည်လည်းတောအပွင့်ကဲ့သို့ဖြစ်၏ထာဝရဘုရား၏လေတိုက်သောအခါမြက်ပင်သည်ညှိုးနွမ်းသွေးချောက်တတ်၏အပွင့်လဲကြွေတတ်၏အကယ်စင်စစ်လူတို့သည်မြက်ပင်ဖြစ်ကြ၏မြက်ပင်သည်ညှိုးနွမ်းသွေးချောက်တတ်၏အပွင့်လဲကြွေတတ်၏ထာဝရဘုရား၏နှုတ်ကပတ်တရားမူကားကာလအစဉ်အမြဲတည်၏ဟုဆိုတည်းကျေးဇူးတင်တယ်ဒါကြောင့်ချစ်တော်မိတ်ဆွေအသင်းတော်ကိုတည်ထောင်ခဲ့တဲ့အသင်းတော်ဖခင်ကြီးတွေပဲဖြစ်ဖြစ်ဝိညာဉ်ရေးရာမှာထိရောက်တဲ့ဥဆောင်မှုပေးခဲ့တဲ့ဝိညာဉ်ရေးခေါင်းဆောင်ကြီးတွေပဲဖြစ်ဖြစ်မှန်ပါတယ်နော်အတိုင်းတာတစ်ခုထိဘုရားသခင်ကသူတို့ကိုကောင်းချီးပေးပြီးတော့မှအသုံးပြုခဲ့ပါလိမ့်မယ်ဒါပေမဲ့ကျွန်တော်ပြောချင်တာသူတို့ဒီဘုရားဘလောက်ပဲသုံးခဲ့ဘုရားဘုန်းကိုထင်ရှားအောင်ဘလောက်လုပ်ပေးနိုင်ခဲ့တဲ့သူတွေပဲဖြစ်ဖြစ်သူတို့ဟာလူသားတွေဖြစ်တယ်သူတို့ကိုခရစ်တော်နဲ့တဒန်းတစားတည်းမထားပါနဲ့သူတို့ဟာတနေ့ကွယ်ပြောက်သွားမယ်ကျမ်းစာထဲမှာဆိုမောရှေလည်းဆုံးတာပဲယောရှုလည်းဆုံးတာပဲဒါပေမဲ့မောရှေကိုအသုံးပြုတဲ့ဘုရားယောရှုကိုအသုံးပြုတဲ့ဘုရားကတော့ခေတ်အဆက်ဆက်အစ္စရေးလူမျိုးကိုဆက်လက်ပြီးတော့မှဥဆောင်လမ်းပြတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကပျောက်ကွယ်သွားနိုင်တဲ့မျက်မြင်အရာတွေပေါ်မှာမရက်တည်ပါနဲ့ခုကျွန်တော်တို့ရဲ့ဗန်ထဲမှာထုတ်ဖို့ရအမတန်မှခက်ခဲနေတဲ့ကျွန်တော်တို့ရဲ့ငွေကြေးတွေဒါမျက်မြင်ရတဲ့အရာတွေဒီမျက်မြင်ရတဲ့အရာတွေထက်မပျောက်ပြတ်နိုင်တဲ့အရှင်ယေရှုရဲ့စကားတော်ပေါ်မှာကျွန်တော်တို့ရက်တည်ရအောင်နေ့မြင်ညပြောက်ညမြင်နေ့ပြောက်ကွယ်ပြောက်နိုင်တဲ့ရုပ်ဝတ္ထုပစ္စည်းတွေနော်ဒီလောကီအရာတွေပေါ်မှာကျွန်တော်တို့အာယုံမစူးစိုက်ပါနဲ့နော်မောရှေနဲ့အေလိယနော်ဘုရားဖန်ဆင်းခဲ့တဲ့လူသားတွေပဲကောင်းကင်နိုင်ငံရောက်ထားပြီးသားသူတွေဟုတ်ပြီမဲ့ဘုရားသခင်ကပြောချင်တယ်သူတို့ဒီအရှင်ရှုနဲ့ညီမချင်းထိုးလောက်အောင်ထိုက်တန်တဲ့သူတွေမဟုတ်ဘူးအရှင်ရှုဒီတပည့်တော်တွေရဲ့မျက်စိရှိမှဆက်ရှိနေပြီထိုနှစ်ဦးဟာကွယ်ပြောက်သွားတယ်ဆိုလိုချင်တာပါလေကျွန်တော်တို့ ਨੇ ကပ်ကဘာကုံတိတိုင်အောင်အတူရှိမှာအရှင်ရှုနဲ့အရှင်ရှုရဲ့နှုတ်ကပတ်တော်ဖြစ်တယ်ကြံတဲ့အရာတွေကကျွန်တော်တို့ ਨੇ ကပ်ကဘာကုံတိတိုင်အောင်အတူရှိမှာတခုမှမရှိဘူးဒါကြောင့်ကျွန်တော်တို့မြင်ပြီးတော့ခဏကြာရင်ကွယ်ပြောက်သွားနိုင်တဲ့အရာတွေပေါ်မှာအာယုံစူးစိုက်တာထက်ဒီအရာတွေကိုဆွဲလန်းတာထက်ဒီအရာတွေရဲ့အတန်ကိုနားဆွန့်တာထက်ကျွန်တော် ਨੇ အခုလည်းအတူရှိမယ်နောက်လည်းအတူရှိမယ်ထာဝရကာလတိအတူရှိမယ်နှုတ်ကပတ်တော်ဒီဟုသောလူစားတိခံတဲ့အရှင်ရှုရဲ့စကားတော်တွေကိုနေ့စဉ်အသက်တာမှာနာခံခြင်းအဖြစ်ကျင်လည်သွားလာဖို့ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းအားပေးခြင်းပါတယ်ကျွန်တော်ရဲ့ဒီနေ့သင်ခန်းစာအားလုံးကိုကျွန်တော်ဏိဂုံးချုပ်မယ်ဆိုရင်ဘုဒ္ဓရံပြောင်းလဲသောအစေခံကျွန်ခရစ်တော်ပြောတာဖြစ်ပါတယ်ခရစ်တော်မြင့်လာစွာသောတောင်ပေါ်မှာဘုံထွန်းတောက်တဲ့ဘုံတရံပြောင်းလဲတယ်ဒီကနေဘုရားသခင်ကကျွန်တော်တို့ကိုဝိညာဉ်ပိုင်းဆိုင်ရာမှာတုံသင်ချက်တွေမြောက်များစွာပေးနေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လည်းယောမ12နှစ်မှာပြောသလိုခရစ်တော်ပုံတရံပြောင်းလဲတဲ့နေရာမှာသုံးတဲ့ metamorphosis ဆိုတဲ့စကားလုံးဟာကျွန်တော်တို့ခရိယန်အသက်တာအတွက်ယောမ12နှစ်မှာလည်းဒီစကားလုံးကိုသုံးထားတဲ့အတွက်ကြောင့်ကျွန်တော်တို့ဒီလည်းအသင်းတော်ခေတ်မှာပင်လင်စိတ်နှလုံးကိုအသစ်ပြင်ဆင်ပြီးပုံတရံပြောင်းလဲနိုင်တယ်ဆိုတော့ကျွန်တော်စိတ်ချပြီးဘုံတော်ထဲရောက်မှဘုံထင်ရှားတာမျိုးမဟုတ်ဘဲနဲ့ကဘာမြေကြီးပေါ်မှာအသက်ရှင်စဉ်ကာလမှာပင်လင်ဖျားဘုံကိုမိမိအသက်တာကနေတဆင့်သေဆောင်ထင်ရှားပြီးတော့မှမိမိရှိရာအရာဟာသူတစ်ပါးအတွက်နေချင်းစရာကောင်းတဲ့အရာဘယ်နေရာမှာဖြစ်ဖြစ်မိမိသည်နေချင်းစရာကောင်းတဲ့အရာလို့ခံယူနိုင်တဲ့သူအဖြစ်သွားလာခြင်းနဲ့ချင်းအဖြစ်ဘုရားဘုံကိုသက်ဆောင်ထင်ရှားကြပါစို့လို့ကျွန်တော်တို့ကတော့အဖြစ်တိုက်တွန်းအားပေးချင်ပါတယ်။ရောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေ။နှုတ်ပတ်တော်တဲ့ခဏစတောင်းအနံ့လို့ဖြစ်ပါတယ်။ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ကျွန်တော်ကိုချီးမွမ်းတယ်။ဒီကနေ့မှာလည်းအရှင်ရှုရဲ့အသက်တာကိုအခြေခံပြီးတော့မှပုံတရံပြောင်းလဲသောအစေခံကျွန်ဆိုတဲ့အကြောင်းကိုသားတို့လေ့လာခွင့်ရခဲ့ပါတယ်။နှုတ်ပတ်တော်အားဖြင့်စကားပြောသောကြောင့်ယေရှုတင်တယ်။နှုတ်ကပတ်တော်ဟာသားတို့နှလုံးသားမြေကြီးပေါ်မှာမျိုးစေ့ကဲ့သို့ကိုရှင်ပြချထားပြီးဖြစ်ပါတယ်။ဝိညာဉ်တော်ဖျားရဲ့မဆာမှုအားဖြင့်အမြင့်တွေအပင်ပေါက်ပြီးတော့အစ30 60 100သောကောင်းကြီးများနဲ့ပြန်လဲသိပွင့်မှာဖြစ်လို့လဲယေရှုတော်ပေါင်းကိုချီးမွမ်းပါတယ်။လက်တော်ထဲမှာနှုတ်ကပတ်တော်ခံယူခြင်းအချိန်တိုင်းကိုပြန်လဲဆက်ကပ်တဲ့အခါမှာယေရှုတော်ကြီးမားကြောင်းဝန်ခံလဲရှင်ရှုဖျားကြီးမြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ပြန်လဲဆက်ကပ်အနှံပါတယ်။အဖထာဝရမဆက်တော်ဖျားရှင်အာမင်။ရောက်တိုင်းပေါ်ဖျားရှင်ကောင်းချီးပေးပါစေ။